YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာฮัลโหลอมินานโนกาวะชัวล่ะอ๋อโหสิงค์ก้องเล้ตั้วเดลั้นบ่อเลยติล่ะคอฟฟี่ชานหน้ามาเว้ยเลยไอ้มาโหจิมาก้าเป็ดนี่โหลจิมาปะเล้อยู่บ่าโหดีสิงค์ก้องเล้ลั้นบ่อมาโหว่าดาจ่อทาวเวอร์ไดนี่ชื่อเลยไอ้ลั้นบ่อมาเป็ดเนี่ยเตียงละหลบไปบ่าวลาเปลี่ยนไปบ่าวเมียนลาเปลี่ยนไปบ่าวเนาะก้าวไปรู้เลยก้าวไปรู้เลยลูกมาผิดบ่าวอ๋อมุ้งเตื้อเลยเปียโหกระเหมี่ยก้าเป็ดเนี่ยมะล่ะဟုတ်တယ်ก้าเป็ดเนี่ยก้าวแช่เอาขอท้าเลยขณะนี้ไอ้หลุยลาတော့มั้ยน้องก็เอาตั้วซ้ํามาลาจอมนี่ซ้ํามาเนี่ยฮะกระเหมี่ยทุกข์เว้ยเปียดิมาอูเลอูเม็งน่ะกระเหมี่ยไอ้ก้าดิมาเป็ดนี่เลยจนเอาตั้วจี้ไปบ่าวสู้ลาจี้ไปล่ะกระเหมี่ยตลอดมันตัดเนี่ยหละอ๋อမသိလို့ပါ။ဟိုဦးမင်းအောင်စီရလား။မသိလို့မသိလို့တခြားလူထင်လို့ပါတောင်းမှန်ပါရဲ့နော်။ဟိုကားပြက်နေလို့။ကဲအဲ့တော့ဘောနဲ့ပုံပွင့်လိုက်你要了ဆိုင်ငယ်လေးလိုက်ပို့ပြီးလို့ရပါတယ်။ဟိုကားတော့ workshop မှာရမယ်။ဟိုတော့ပါရပါတယ်။အဲ့လိုမျိုးလုပ်ရင်တော့လည်းရပါတယ်။အဲ့ဒါလိုက်ခဲ့လိုက်ပို့ပေးနိုင်နော်။ဟုတ်ပါရဲ့ဗျာ။ဒီစည်းလို့လဲဆိုရင်တော့မန်းလေးကနေမှာ
ငါလမ်းမှာကားပြက်နေလို့ဟာအဲဖះတာပြီးလိုက်လာတာမင်းကလည်းလေဆိုင်ကစီးကအယမ်းမြန်တာပဲခါရအသက်တော့ဘယ်ရှူရမှန်းတော့မသိဘူးဘုံမပဲချိန်နေတာရှိတယ်နောက်ကြမှာစိုးတယ်ဆိုဒီပါဒီပါကဲကားကဘယ်ချိန်လာယူရမှာလဲမင်းပြင်းမင်းတော့ပစ္စည်းကမန်းလေးကနေမှားရမှာဗျာဟိုနေကင်းလောက်ဆိုင်အောင်တစ်ခါတော့ဝင်ကြည့်လိုက်လေအဲ့ဆိုဝင်ခဲ့မယ်နော်လေဒီကပါလာတဲ့ခြာတက်ကမိလာရည်လားဘယ်ကမိလာငါဘာလျှောက်ပြောနေရလဲမလေးအာဦးမင်းတော်ရင်တူးဟဲ့ငါကပြက်လို့လမ်းမရက်ထားတာအဲ့ကောင်လေးလိုက်ပို့တာဟာဆိုင်ရရှိတာလဲဟာပြန်တာမမလေးခလုံးတော်ရက်တော်မင်းဒီခုံလိုက်တာရှင်းနေခုံလေဟုတ်လားစိတ်တေဦးလားညို့လားညို့နော်ခါကောင်ပြောနေအောင်လျှောက်ပြောနေနဲ့လျှောက်ပြောနေတာမဟုတ်ဘူးမင်းကပေါ်ပြက်လုပ်ငန်းတွေရောဟိုတယ်လုပ်ငန်းတွေရောဒီကြောက်ပြဦးစီးနေရတာဆိုတော့ဒိမိသားတယောက်ခဲလေးဒီနာမှာအောက်ကွာထားတာရှိတင်တာပေါ့မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနေ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဒီသူ့ရေခုံလေးတောက်ကြည့်။ရောပါပြီဟာပထမအိမ်အောင်နဲ့လေ။ငါရဲ့ကြားတွေတော်တော်ရှစ်ဆုံး။အခုပါလာတဲ့ခြာတိလေးစင်နော်။ယူနော်။ငါစိတ်တုံလာပြီ။ငါ့ကိုလိုက်စမင်းနဲ့။လာ။ဟုတ်ပါရဲ့။မင်းကမင်းကိုင်နေတဲ့သုံးခွေးပါတာကိုပြီးသွားပြီ။မပြီးသေးဘူးလေ။အမန်းလေးကပစ္စည်းကရောက်မလာသေးဘူး။ဟုတ်ပြီပါ။ပြောနေတယ်ကြာပြီးမယ်ဆို။ပြီးပါတယ်။အခုကပစ္စည်းရောက်မလာသေးလို့ပါ။ဟောပြီးတော့ကားကိုလည်းကျွန်တော်စိတ်ချအောင်ပေချာလေးပြင်ပေးနေလို့ပါ။ဝင်အောင်။သူကကားခိုင်တာကိုကြားရလား။သူတခါမှလည်းရင်တော့မတွေ့ဘူးနော်။ကျွမ်းပါလေစိတ်ချပါလေ။ဒါအခြားသူမဟုတ်ပါဘူးဦးလေးတူပါ။ကြည့်ရတဲ့နည်းနည်းကြည့်လာတဲ့ခါကျတော့သူတို့ပဲဦးစီးခိုင်းတာသူ့အရင်ကဒီမှာမတွေ့ဘူးနော်ဟုတ်တယ်သူကအရင်ကမန်းလေးမှနေတာအခုသူ့မိဘတွေစုံလို့ဦးလေးခေါ်ထားလိုက်တယ်ကဲမန်းစီးရောက်ရင်တေးချလုပ်ပေးလိုက်နော်စိတ်ကြပါဦးလေစိတ်ကြပါဟိုကျွန်တော်ကားကိုပြင်ပြီးရတယ်အိမ်ကြီးပို့ပေးပါမယ်ပြရပြအဆက်သားရမယ်သွားပြီနော်ကဲမန်းဦးလေးစိတ်ချမယ်နော်ဟုတ်ကဲ့ပါဦးကျူးကျူးရေမင်းတငယ်ကြီးကိုမင်းမဲကြည့်ပြီးပြောတော့နော်ဒါတစည်းနဲ့ဒီစုတ်ခနဲ့ဝင်စုတ်ခနဲ့ထွက်သူသွားတယ်လို့ရှိလို့ရှိရင်လေမမဘူကအိမ်မှာစိုးရိမ်ပြီးစောင့်လိုက်ရတာအခုလိုကားတစ်ခုဖြစ်တော့ခက်ပေဘူးလားဟုတ်တယ်ဗလဲအခုပဲကြည့်ပါလားလူသွားလာပြတ်တဲ့နေရာမှာကားပြတ်တော့နေမဲ့ဒုက္ခရောက်တယ်လေနေ့ရက်အနာမှာ driver ဖြစ်ဖြစ်နေ့ကိုကားကွယ်ဆောင်ရှောက်မဲ့ body guard ဖြစ်ဖြစ်တက်ရောက်တော့လူနေပြီနော်နောက်လည်း driver ရှာနေရပဲနင်းလည်းသိရတာနဲ့ယူရင်ဒါမင်းကစိတ်ချရလို့မတွေ့ရကိစ္စစိတ်ချရလို့တွေ့တာတယ်ဒီ driver ခတ်မှာလားဟမ်စိတ်ချရလို့တွေ့ထားတယ်ဟုတ်လားကဲမမမို့ပြောပါဦးတကယ်စိတ်ချရတယ်ဆိုရင်တော့လက်စားကောင်းကောင်းပေးပြီးငှားမှာပဲမတတ်နိုင်ဘူးဟုတ်တယ်ယူဟမ်နေရဘသူ့ကိုတွေ့ထားလို့လဲဒီနေ့မနေ့ coffee chain ကို cycle နဲ့လိုက်ပို့တယ်ဦးမင်းအောင်တူလေးလေးဟာနေရလေငါထက်အများကြီးငယ်လိမ့်မယ်ငယ်တော့ဘာဖြစ်လဲခိုင်းလို့ကောင်းကောင်းသေးတယ်ကဲငယ်တာကြီးတာတွေပြောမနေပါနဲ့ပလဲတယ်ငငယ်ရွယ်ရွယ်ပေါ့ပေါ့ပါပါပလဲကိုပို့ပြီးကာဝယ်ဆောက်ရှောက်နိုင်တာပေါ့ဟုတ်တယ်နော်ပလဲနင်လုပ်နေတဲ့ coffee chain လုပ်ငန်းနဲ့ hotel လုပ်ငန်းတွေကတင်းကိုရာနဲ့ချီပြီးတည်ပြီးရှောက်သွားနေတာနေ့တယောက်တည်းကားမောင်းလို့ကမတင်တော့ဘူးနော်driver တယောက်ကတော့ logo လို့နေပြီအဲ့ဒီကောင်လေးကဦးမင်းနောင်ရဲ့တူးဆိုတော့စိတ်ချရတာပေါ့မလေးဦးမင်းနောင်မေးပြင်ခန့်တင်ခန့်မှာပဲမမကလည်းကိုတော်အများကြီးငယ်တယ်လို့တယောက်ကအိမ်မှာ driver ခေါ်ခန့်ထားရင်ပတ်ဝန်းကျင်မှာအမြင်တည်တယ်ပါမလားပတ်ဝန်းကျင်ကူးဆိုင်မနေနဲ့ပတ်ဝန်းကျင်ကူးဆိုင်နေလို့ရှိကိုနေစရာတော့ရှိမှာမဟုတ်ဘူးအရေးကြီးလားကိုအဆင်ပြေဖို့အရေးကြီးတယ်ဟုတ်တယ်ဗလဲပလဲရဲ့လုပ်ငန်းလေးဒီစိမ်းယောက်ျားလေးနဲ့ဆက်ဆံနေရတာဆိုတော့ကို့ဘေးနားမှာ driver ယောက်ျားလေးပါတော့အဖော်ရောင်းရသေးတယ်
แกต้องเอาอีเดี๋ยวช่างซินซ้ําเลยเนี่ยไอ้กองนี้ขอลาแกมามาหมดแก้ไขมั้ยอ๋อไอ้เหล่านี้อารมณ์ไม่จิบาเนี่ยมั่วหมดเฮ้ยไม่เล่นเลยซินซ้ําไม่อ่ะเจ๊ตึกซินซ้ํานี่เนี่ยไดรเวอร์ชาไกด์น่ะอยากจ้างอยู่ไกด์น่ะไม่เข้าปูเฮ้ยหลุเพ็ดนะเฮ้ยเปล่าเปล่าเปล่าก็กินไม่มีแหละดีมากูไม่ต้องดูแลอย่างนี้อ๋อหลุแล้วมาเหรอ ก็เลยมาอินเตอร์วิวพี่ล่ะอยู่พี่ก็อีกอ่ะอยู่พี่จนเนี่ยแย่มาเอาตัวเลี้ยงจนไม่รู้ไปจังเลยอันนี้กูอะไรเดี๋ยวตีเลยนี่ตีมาอูดอง้อเนี่ยจะซื้อสุยจ้ะเฮ้ยลาๆไอ้กันออกมาโอเคไปไปไหนตัวกูไม่มาดิแม่งโหดีไอ้มากามาบ่เปลี่ยวพี่ตัวนี้จันน่ะเพลสเปียวมะมูเว้ยอารมณ์ซีเซนเนี่ยเกษามะมูเว้ยเสร็จเปียวแล้วนี่ มั่วเลยโหลาซาบลาไปมั้ยปิ๊ดเอี้ยซีกันเปลแอซีกันอะไรเอาเปียวเลยแกมั้ยเนี่ยเอาไปเลยดีมากามาหมดแต่ตะบัดตุยอ่ะฉันก็ไม่มองจินมาเลยแต่แม้อุลีซีก็คุยไม่เสร็จอยู่เอาเหมือนเปียอุลีคุยไม่เสร็จเลยเนาะฉันก็มองมาเลยโหลาก็ฤาไปเลยอิ่มไม่จีบเอาโหฉันก็อลุเลือดทุกคนตะตะมั่นๆนี่ลุกขึ้นโหลป่ะอุไม่น่าเอาโดขึ้นตาลายเนาะดูขึ้นผิวมาป่ะแต่ไปตะคู่တော့ရှိရဲ့เนาะ เมนดีมาละเอี่ยมเว้ยแล้วสรุปลุกขึ้นอ่ะนี่ดิญาณไม่เตชาอูนี่อ๋อคราวนี้แล้วหมดชุบมั้ยอ๋อมันลิเสร็จมั้ยสรุปลุกขึ้นเนี่ยหมดชุบมาดิอ๋อโอเคป่ะโหลุกลิซาเนี่ยปะทะเลยสรุปเนาะกิซาไม่ใช่ป่าวโหจนเราก็แลอูลิเนี่ยเวิร์คช็อปมากัดเนี่ยราสรุปลุกขึ้นหมดมาเว้ยอเส้นไปมาเปียโอเคกิซาก็ตุ๊ดตามมาทาป่ะแต่ไม่ตะคู่တော့ရှိရဲ့เนาะโดสิมาเมกามาเมสรุปลุกขึ้นเย็นไม่ตั๋วอูซีเล่ไม่ตั
အာကြံသေးတယ်မင်းရဲ့နောက်တီးနောက်ပြောင်ဆက်ဖြဲဖြဲနိုင်နိုင်မချိုက်ဘူးမပြင်းရမယ်နော်ဟုတ်ကဲ့ပါပလဲရလေဟိုလုံငယ်ပဲပျော့ပျော့နေပါစေဟိုပလဲကအဲ့လောက်စီကန်းကြီးတင်းကျပ်နေတို့ကြပလဲလို့ရှိမှလုံးမလို့ပဲနေအောင်မယ်ဦးမင်းတော်တို့ဖုန်းဆက်ပြီးခွင့်တောင်းလိုက်မယ်လေပြီးတော့မင်းအလုပ်ဆင်းရမယ့်ရက်ကိုဦးမင်းတော်နဲ့ပြောခိုင်းလိုက်မယ်ဟုတ်ကဲ့လားဟုတ်ကဲ့ပါအဲ့ကူယူပါကဲမာတူပြမင်းတို့မမမြမှုနဲ့ပလဲတို့ကလူလူလာလာဥရရှိခွင့်တောင်းကြီးအလုပ်ခန့်လိုက်တာကွာဟုတ်မာတူယူသားကြိုးစားတာလောက်ကွာစိတ်ချပါဦးလေအေးပါကွာပြောမဲ့တာပြောရတယ်ငါတူကြီးကိုယုံပါတယ်ဟိုကောင်ငါသားတွေကငါစိတ်မချတာဒီကောင်ကြီးကငါရှုပ်လေးကွာကောဖေးရလဲဗျာလုံးပြီဘာပဲဖြစ်မင်းကတော်တော်ကံကောင်းပါတယ်ကွာအဲ့ဒီမပလဲဖြူဆိုတာရမ်းချမ်းတာလေလို့ပြောတယ်ကွာဟိုတယ်တွေရောကော်ဖီချမ်းတွေရောပိုင်တာဟာလေဩဖေးဟိုသူ့ယောက်ျားမဆုံးငင်တော့အဲ့ထက်ပိုပြီးချမ်းတာဆိုငငယ်ပြွယ်နဲ့မို့သူမဖြစ်သွားဗျာတနာဖို့ကောင်းလိုက်တာအေးအဖေတို့ကပလဲပြူတင်မဟုတ်ဘူးသူ့ရဲ့ဆုံးသွားတဲ့ယောက်ျားကိုမူးညူရောကိုမူးညူရဲ့မိဘတွေလက်ထက်ထိပါမိလိုက်တာကွာပလဲလေးကကံဆိုးတယ်လို့ပြောလို့ရတယ်လို့ကံကောင်းတယ်လို့လည်းပြောလို့ရပါတယ်ကွာဘာဖြစ်လို့လဲဦးလေးပလဲလေးကိုကိုမူးညူကအကျွေးနဲ့တင်လိုက်တာလို့ပြောကြတယ်ပလဲလေးခင်ဗျာကိုမူးညူကိုလုံးဝမချစ်ပဲယူလိုက်ရတာဆိုပဲဩဟုတ်လားဟုတ်တယ်ကွာညာပြီးတော့လေကိုမုံညိုနှိမ့်ဆက်သမ ्या ကိုပလဲလေးခင်ဗျာတော်တော်ခံရတယ်သူ့ယောက်ျားဆုံးတော့သူ့ခင်ဗျာဒီဝက်ကကျုပ်သွားတာပေါ့ကွာဩမပလဲဆိုတဲ့မျိုးသမီးကလောကဓာတ်ကိုတက်ညက်ခံနေတဲ့မိမတယောက်ပဲကျွန်တော်ကတော့လေးစားသွားပြီဗျာအခုလဲသူ့ရဲ့လုပ်ငန်းတွေအားလုံးသူ့တယောက်တည်းပဲဦးစီးပြီးလုပ်နေတာဗျာတော်တော်ကိုရည်ချင်းရှိတဲ့မိမတယောက်လို့ပြောလို့ရတယ်ဟဲ့မမပလဲဆိုပေမဲ့နော်တက်တိတ်ကြီးစရာမဟုတ်ရွယ်တင်သေးတယ်မဇလန်လေးပါလို့လို့ရတယ်အဲရောင်းနေအေးငါအလုပ်ကခုမှရတာနော်အလုပ်ပြောင်းလုပ်နေတယ်ဟဲ့ရှုပ်ရှုပ်နေမင်းတို့ရှောက်မြောက်ပေးနေပြန်ပြီဒီကောင်တွေတော့တေးတော့မှာကွာဖေးရလဲဗျာမြောက်ဝေးရမဟုတ်ပါဘူးဒီလိုပဲပျော်စီပြက်စီရှောက်ပြိုးတော့ဘေးပျော်စီပြက်စီပြောတာနေမင်းတို့ကိုင်းလက်စားကားပြီးလားမပြီးသေးဘူးတော့မပြီးသေးတော့လို့တော့လို့ကောင်းလို့มาเนี่ยมาคันดิอ๋อโอเคป่ะขนาดนี้เนาะโอเคป่ะกูละเต้กูละเต้
ွေ့တဲ့ကိုဘာခိုင်းဆက်ရှိ။ဟိုဘာမှခိုင်းဆက်ချင်လို့မဟုတ်ဘူးလေတဲ့။ဒီမှာမိဆက်ပေးလို့။ तू ကဒီနေ့မှရောက်လာလဲဟိုကားဆရာအစ်တလေးလေ။သူ့နာမည်ကမန်းတဲ့။ तू ကဒီမှာပဲနေမှာဦးလေးသိမ့်ဖော်ရတာပေါ့။ဟုတ်လား။ဟာဝမ်းသာလိုက်တာကွာဦးလေးတဲ့လေအဖေကဝယ်မျောနေတာ။ဒီအင်းကြီးကလေအင်းကြီးပြီးတော့အင်းသားကြီးကနဲနေတယ်ကွာ။အော်ဘူးလို့အိမ်မနေတဲ့အိမ်သားတယောက်တိုးလာတယ်ဆိုတော့ဦးလေးသိမ့်သိမ့်ဝမ်းသာတာပဲ။ဟုတ်ကဲ့။ဟုတ်ပါလူရာရှိလဲပြောဦးလေးသိဘာမှအားမလာကြားလားဟုတ်ကဲ့ပါပါဟုတ်ကဲ့ဦးလေးသိဟဲ့သူ့ဒီခမ်းမှာတာဟုတ်ဒီခမ်းမှာလားဟုတ်ကဲ့ဟုတ်ကဲ့ပါဟာဦးလေးဩပါရပါလေပါလာလာတော့ပါရေရတော့ကဲဘာဟာဒီမနီဟုတ်ကဲ့ပါကဲလူလေးမေးဒီမှာနေပြီတော့ဒီခမ်းထဲမှာပြည့်စုံရှိတယ်ဒီချိုကအိမ်သားအကုန်လုံးရှိတယ်။ဟုတ်ကဲ့။ဟိုမင်းလူသားရှိရင်ဗာကြီးသိကုန်ပြောနော်။ဗာကြီးလည်းအကုန်လုံးလုပ်ပေးမယ်။ဟုတ်ကဲ့။ကဲလူလေး။ခြံထဲမှာလုံလဲစားလုပ်လိုက်ပြီ။ဗာကြီးသိသွားလုပ်လိုက်အောင်နော်။ဟုတ်ကဲ့ပါပါ။ဒီစိတ်ချမ်းသာတဲ့အနားယူကွာ။ဟုတ်ကဲ့ပါပါ။ဦးလေးသိကဒီအိမ်မှာနေတာကြာပြီလေ။အားလည်းကိုရတယ်။ဟိုတဲ့ကမန်းလေးဟိုကားမမောင်းရတဲ့အချိန်မှာဟိုဦးလေးသိခြံကိစ္စလေးကိုကူလုပ်ပေးလိုက်ပါနော်။စိတ်ချပါဟိုကျွန်တော်တစ်ပင်ဆိုင်တာရဟန်းဝါသနာပါတာဗျာဟိုဒီမှာလည်းချမ်းအခြေကြီးဆိုတော့ကျွန်တော်အရင်ကစကြမ်းတာလားဟုတ်ကဲ့ဟိုမန်းတော်လေးအနီမမကြားရှိလို့ဟိုပလဲကားကိုမောင်းရမှာဆိုတော့ပလဲကိုအမတယောက်ကိုကာကွယ်ဆောက်ရှောက်ပေးပါသူခင်ဗျာလေးမိမတန်မဲနဲ့လုပ်ငန်းကြီးတွေကိုယောက်ျားတွေနဲ့ရင်မောင်းနှမ်းပြီးလုပ်နေရတာဆိုတော့ဟိုအန်တီရဆိုတာကြုံမမြင်နိုင်ဘူးလေဒါတော့စိတ်ချပါကျွန်တော်မပလဲကိုရောအနီမို့ကိုရောဘာသိန်းကိုရောကျွန်တော်မြင်လာတဲ့ကိုယ့်ရဲ့မိသားစုလို့သဘောထားမိတာပါပြီးတော့ကျွန်တော်လည်းတကောင်ကျွဲဆိုတော့ခင်းတတ်တယ်ဗျာအန်တီမူကလည်းလေမင်းကိုမြင်မြင်ချင်းကိုတူကူသားလို့ခင်းပါလေကွယ်ဟိုဒါပေမဲ့ဟိုပလဲကလူတစ်မျိုးကွယ်စိတ်ရင်းကောင်းနေတယ်လေဟိုမထင်မထင်သလိုပြောတတ်တဲ့ဆုတတ်တယ်အဲ့ဒါကမင်းကဘွေမြူနဲ့နော်အဲ့ဒါစိတ်ချပါဟိုကျွန်တော်ကသူ့ရဲ့လက်ကစားပဲသူစူတာဆဲရတာတော့ကျွန်တော်ခံနိုင်မှာပေါ့ဟောအန်တီမူလည်းမကျွန်တော်အမြင်မတော်တာရှိရင်ဆုံးပါပါနော်အေးပါခွဲအေးပါကဲအေးစစ်စစ်တတ်တတ်တာနားလိုက်အောင်နော်ဟုတ်ကဲ့အမြင်မတော်ပဲဟုတ်ကဲ့ပါခွဲမင်းမဒီတက်လူကြီးလူအောင်ဆန်တဲ့ဝဆောင်ရင်ရှိတော့လားဒီဝဆာကဘာပြောလဲမမမမကဘသူကားလဲဘသူစီးမှလဲဆိုတာမင်းသိဖို့ကောင်းတယ်တို့ကားမောင်မဲ့ driver ဒီလိုလမ်းတဲ့ပုံစံမျိုးတော့မဖြစ်ဘူးထင်တယ်ကျွန်တော်ကလည်းဒါမျိုးတွေပဲဝတ်တက်လို့ပါဒါမျိုးတွေပဲဝတ်တက်လို့မရအောင်လေသွားရှာရင်းကြီးနဲ့ပစိုးနဲ့သွားလိုက်လိုက်သွားဗျာဘာပြားလဲသွားလဲလေဘာရက်လုံနေရလဲကျွန်တော်မှာဂျင်းမောင်းမိတွေပဲရှိတာဗျာဟိုပစိုးဆိုလို့တထဲမှမရှိဘူးခါပဲအဲ့ဆိုလေဘင်းရဟာဒီမှာခါဟာဒီလက်ကဟာဒီချွတ်လိုက်ချွတ်လိုက်မျက်စိနောက်ဆရာဟိုကဘာလဲညလောက်ကမယ်မင်းကနောက်တစ်စီးကန်းတစ်ခုပြောအောင်မယ်။နောက်တစ်ခါတို့ကားပေါ်တက်မယ်ဆိုလို့ရှိရင်အဲ့လိုရင်မဖွင့်ပေးပါနဲ့။ပိုလုတ်တွေလုတ်တာမကြိုက်ဘူး။တို့မှလက်ပါနဲ့။တို့ကတို့လုတ်မယ်။ဟုတ်ကဲ့ပါ။ဟိုအခုကျွန်တော်ဘယ်ကိုမောင်းဖို့ပြရမလဲ။ညိုတဲ့စတိုးဆိုင်တစ်ခုမှာ။ဟုတ်ဟုတ်ကဲ့ပါ။
မဘွေရရလည်းများလာပြီသူ့တွေ့တယ်မင်းတက်လေဟာကျွန်တော်တွေ့อืมဟုတ်တယ်ဘွေဘာအဲ့လိုများပြီးတော့ဘာလဲဟိုအားနာစရာကြီးကျွန်တော်မြူပြနေတယ်နော်ရတယ်မလို့တော့ပဲပြရဲ့အင်းကြီးပဲဘွေအဲ့လိုကြောင်ကြောင်ကြားကြားရလုံးဝမော့ပါနဲ့ဟိုတို့တို့တွေ့တော့နေလဲမွန်းနေနော်အင်းတွေရဘွေဟုတ်ပလားဟုတ်ကဲ့เสียเรียนต้อเหลิงมาได้ตอได้คลีกว่าว่าบ่าวจิไปแล้วคือจิจั่วอ๋อดีลูกนี่ป่าก็ญาติเป้อีตะขั่วตะปลาตอดเด็ดเลยบ่ถ้าดูบ่ได้ติบาเลยอะงาตู้ปี้นี่มะล่ะขอพุ๊ดไต่ตามะลีตู้อ่ะบ่ตอดกูมะเน่ก้าม้องถั่วขานี่แหละงาบ้าดีล่ะคันอยู่ไปดีเลยเด้อครับถ้าซะรู้ชิงป่าคันได้อ่ะบ่誰もかりぶあばを तू そうまとわでて。やっか流をもないしねて。あば徹じびショートダウンで。てけがんでが。ばれ。えいてちゃてねべ。流ろ流れまと言うのもやばう。ああ、もうてみや。तू あまたんをれまやじゃしてくれ。ルジミばとやんよてれか。तू め見ぶれて तू ふい。โอ้ซ้าสู่เลยอบ่ากูปิ้วสู่ไล่ตาญาไรเน้ปีไหนปีอบ่าต้าโลดเราไม่อยากบ่าวกวยตูกุโดโลจินโลบ่าเด้เอี้ยเนี่ยอบ่าจ่าตาอยู่บ่เออถ้าตูบ่าอีอลุขัดน่ะหลูย้วยต่อเลยบอกน่ะฮะหอดเด้เปล่โหมันยောက်ลาบ่าซ่าเลยอเซมะปีบ่ามะล่ะกูบ่มามัวส่องจีล่ะเฮ้ดีกะเลียต่อไล่ตาอลุแลไม่ย้วยอูเนาะบ่ข่มบ่กัดตูอ้าแน่ย่าซูเลยบ่มามือจองเลยวนไปรอวนแช่ปยုတ်นี่ล่ะเนาะမမမတားဟုတ်လားတားပါတယ်တော့သူကားမမမလည်းပြင်းတော့တဲ့ချက်ပြုတ်ပြစီဆိုတားလို့မရဘူးမလေးအဲ့ဒါနဲ့ပဲခိုင်းကောင်းကောင်းနဲ့ညာခိုင်းနေရပေါ့မလေးညာမခိုင်းပါဘူးတော့ဥလေးသက်ကိုမေးကြည့်ဟောအဲ့ကောင်လေးအားလဲနေဆိုလို့ရှိချင်းဥလေးသိမ့်လုံးမဲ့အလုပ်လေးတွေတကယ်စီးလဲလာလို့အမိုက်သိမ့်လာလို့ပန်းမဲ့ရေလောင်းလာလို့သူအကုန်လုတ်သွားတာဟုတ်တယ်ဒါကြီးမမလို့ပြောပုံရဆိုရင်အဲ့ဒီအလုပ်တွေကို तू ကလုတ်ပေးရနေပဲပလဲကသူ့ကိုလာကတိုးပေးရမှဖြစ်နေပလဲကတော့နော်ตู้ไดรเวอร์ลงไปขันน่ะอ่ะไอ้တော့ไดรเวอร์ลากก็ไปไปနိုင်มั้ยจั่นเนี่ยลูกดิตัวลากก็ลงอ่ะไม่ไปနိုင်มาอูหึลาซาโตไปบ่มากูก็ပြောနေတာမဟုတ်ပါဘူးတော့កောင်လေးอ่ะยังตบอកောင်นั้นလို့สู่ราပြောတာလေးしょบาတို့ตริပေးတာမမတို့ว่าတို့แหละเนาะยังแลตบอកောင်နေซาเนี่ยไอ้កောင်လေးอ่ะยောက်ตาဖြစ်บ่าမှไม่จ๋าได้อูคําแม่ล้นနေจ๋าเลยอ่ะတော့လေมันนั้นแม่เสร็จสานနိုင်มั้ยหึမမမူอ่ะတော့มันนั้นไม่เสร็จสานနိုင်มาอูမမွေတားကြီးဖြစ်နိုင်ကောင်းပါပဲလို့တွေးနေတာ။အော်ဟိုသူကပြောသေးရဲ့လား။သူစုံးသွားတဲ့သူ့အမေကိုဂရိရလိုက်တာအန်တီမူရဲ့တဲ့။တနာစရာကောင်းလိုက်တာပွဲ။ရေရဒီအတွက်ပုတ်ကင်းနေရ။အပေါ်လုံးပြင်းတခန်းအောင်ပါ။အင်းကလည်းလောအောင်ကြမ်း။ဘလင်းကဒီလောက်ကိုဆက်မလုပ်ချင်တော့ဘူး။ကော်ဖီချန်နယ်လည်းအောင်မြင်နေရဲဆိုတော့နိုင်ငံခြားကုမ္ပဏီနဲ့ဖက်ဆက်လို့ကစကားပြောပေးပြီ။အဲဘလဲကအရင်အလုပ်ချုပ်နေပြီလေ။ဟုတ်ဟိုတယ်အတွက်ကကိုတရားလုံးရှိနေတာလေ။ဟုတ်ဘာလဲကို့မယုံလို့လား။အဲ့လိုတော့လည်းမဟုတ်ပါဘူး။ဒါမှမဟုတ်လည်းတစ်ဖက်မှာလည်းပတ်စံလို့တယ်လေ။အဲ့တော့ဘလဲကတော့ဈေးကောင်းရရင်တော့ရောင်းချင်တယ်။ကိုနေတော့ဆက်သွယ်လေးရှိရဆိုလို့ရှိရင်လည်းဆက်ပေးလေ။ဘလဲကတော့လှုပ်ချင်ပြီဆိုတော့ဇုတ်ပဲ။အဲ့ဒါလေးတွေကိုကိုကလည်းခိုင်းတယ်။แต่เอาตั๋วออกมั้ยเนาะเล่นน่ะไดรเวอร์ครับเดลไดรเวอร์บาดิโลอะตะเงินเลียวคันน่ะเบ้บ่าวเงินๆเลยไม่ติดหรอกว่ะโหลูโลเองกูกูยังชาอยู่มั้ยบาดิโลอะตะเงินเลียวคันน่ะจม้ายงจีใส่ชาอ่ะแล้วจม้าคันน่ะเลยพี่รอจม้าไอ้กูอีกูดาวกูนี่ต้องวินไม่สุขแท้เนาะเล่นเล่นสกายอ่ะเนี่ยดิเซ้สันเนี่ยครับกูอ่ะเบ้เลียวใส่ไม่ชาหรอกว่ะพี่รอนี่นี่ไล่เลยก็เลยบอกว่ามาซื้อคุณนี่ดองชื่อสกาเปียเตียหล่นน่ะพี่น้องชื่อคุณจม่าใส่หมวนซาอูหลุบอกท่าพี่ๆดิชื่อแม่แท้จริงไม่ใช่หรอกล่ะมะม่าบาบิโลเลยมะม่าอ้าเมียวอ้าเมียวก้าสันน้องตั้วมั้ยตั้วพี่
မမကိုခုနဟိုလူကရီးစားစကားပြောနေမှာလားအမေကိစ္စမဟုတ်ပါဘူးမင်းဝင်ပါပါစမ်းပါနဲ့ဟာအဲ့လူကမမတို့အန်နေရှိလို့ကျွန်တော်ကပြောနေတာပြီးတော့အန်နီမိုကလည်းမှားတာလေမမကိုကာကွယ်ရမယ်စောင့်ရှောက်ရမယ်တို့အန်နေရှိတယ်ဆိုရင်တို့သူနဲ့အလုပ်တွဲမလုပ်ဘူးပြီးတော့ तू ကတို့ရဲ့ဟိုတယ်မန်နေဂျာအဲ့ဒါမင်းမှတ်ထားမင်းကလည်းတို့ကိုကာကွယ်စရာလည်းမလိုပါဘူးတို့ကတို့ကာကွယ်နိုင်တယ်ကိုယ့်ကိုကာကွယ်နိုင်တယ်ဆိုရင်လေခုနရည်ရွယ်ကပြောတာဘာလို့လက်ခံပြီးနားထောင်နေရလဲပါဆွဲရလဲပါလားဟုတ်တယ်မမအဲ့လိုကြိုက်နေလို့လားမင်းတို့ကမစော်ကားနဲ့နော်ဒီမှာဒါအလုပ်ကိစ္စစကားပြောနေတာရံပြင့်အော်ဟစ်ပြီးလက်ပါလို့မရဘူးအဲ့လိုဒီထက်ပိုပြီးစိုးကြည့်ပါလားကျွန်တော်ပွဲချက်မလိုက်ပါမင်းမင်းဘာဖြစ်လို့ဒီလောက်တောင်သွေးစုလွှဲနေရလဲတော်ပြီတော်ပြီဒီကိစ္စဒီမှာရက်တော့နော်နောက်တခါတို့ဘသူကပဲပါပြောပြောမင်းဝင်မပါနဲ့မင်းဟာမင်းနေဟုတ်ပလားရတယ်ရတယ်နော်ဒီမှာနောက်တခါမမကဘသူကပဲရီးစားစကားပြောပြောဖက်ပဲနန်းနန်းဗျာကျွန်တော်ဘာမှဝင်ပါတော့ဒီတိုင်းကြည့်နေချက်နေလဲမမညီမလေးပဲစာရည်လားမမကမှုနဲ့ချက်ယူနေနဲ့ခင်းညွတ်ချက်ထားတယ်ခနာဆောက်စာရည်ပါဘူးရတယ်မမကဝန်ကြီးကဖတ်နေဖျားစာရည်အပလက်ဖတ်ချက်လို့ညီမလေးအော်မမမခန်းနေမှာလေမမမူတော့ရပြီရတယ်ဟိုရတယ်မမမမမအခုရေးရမယ်ညီမပါညီမလေးရတယ်ဟဲ့မမမမဘာဖြစ်သွားလဲဒီကလေးကคนเนี่ยตู้สู้ไล่รู้สึกกังเลยกะเลสึกก็ไม่กုံได้กูขัดเลยนี่ไม่ขัดป่าวกะเลยกะเลสึกไม่กုံแน่ดูกะเลโหเปลี่ยนช่อไล่ป่ะใจนี้สิอ่ะไม่ช่อไหนมากูตู้อ่ะดูก้าวอยู่ไม่ก้าวรู้กุ้ยเว้ยกุ้ยกุ้ยปะเล้เนี่ยมันเนี่ยก็เลยตะแกหมုံน้ํามาเลจ่าน่ะเว้ยสึกกောက်อ่ะนะสึกซู้อ่ะนะตะแกหมองมายินพุโลป่ะโกหมองยินน่ะสู้ล่ะล่ะดิงกาวป๊อกๆๆๆเนี่ยเข้าเปียกินไม่มีကူလာတော့ရှိတယ်ကွယ်ဘယ်ရောက်သွားလဲမသိဘူးအခန်းထဲမှာရောသူ့ခန်းထဲမှာရောဟုတ်ခန်းညာစီလို့လာတယ်ဟုတ်တယ်ခဏနေပြင်သွားမလို့အဲ့သူ့ပြောမလို့လေတုံးလေးဘယ်ရောက်သွားလဲမသိပါဘူးThank you.
ဒါကဘယ်လိုဖြေရှင်းမလဲ။မမကျွန်တော်ဒါအရေးရေးတယ်ဆိုတာဘသူဖတ်ဖို့မှရေးတာမဟုတ်ဘူး။မမကဒါကျွန်တော်ရဲ့အခန်းထဲဝင်ပြီးကျွန်တော်မတီးလို့ယူပြီးခိုးပတ်တာ။အဲ့ဒါမမကျွန်တော်ကိုစော်ကားတာ။ကျွန်တော်အထင်သေးတာဗျာ။မင်းကောင်လိန်ထားတယ်လေ။ကျွန်တော်ဘာလိန်လို့လဲ။လိန်နေ။မင်းကတို့ဆယ်နဲ့အောင်ပြီးပြီလောက်ပဲပြောထားတာလေ။တကယ်တမ်းကျတော့မင်းကပွက်ရပြီ။ပြီးတော့ဂျပန်မှာလည်းနှစ်နှစ်အလုပ်လုပ်ပြီ။အဲ့ဘာလို့မပြောရလဲ။ဟာမလို့အဲ့လိုပေါ့။အဲ့ဒီအကြောင်းတွေကိုကျွန်တော်မမကိုအစာဆုံးပြောပြနေစရာမလိုဘူးလေ။ကျွန်တော်ကမမစီမှာအလုပ်လုပ်ချင်တာ။အဲ့ဒါဘာဖြစ်လို့လဲ။ဘာဖြစ်ရမှာလဲ။မင်းသာဒီလိုမျိုးဆိုလို့ရှိရင်တို့ကမင်းကိုအလုပ်ခန့်ညင်မှာခန့်မှာပေါ့။ဒီလိုမျိုးလဲဆက်ဆံညင်မှာဆက်ဆံမှာပေါ့။ခုတော့မင်းကတို့လှည့်စားပြီးအလုပ်ဝင်လုပ်တယ်။ပြီးတော့တို့ကြွယ်ရမှာမင်းဟာတိုက်ရည်နေရမလား။မဟုတ်ဘူးမမ။အဲ့ဒီတဘောနဲ့လုံးဝမဟုတ်ဘူး။မင်းပေါ်နေပြောနေပါနဲ့။မင်းမယိုးမသားစိတ်နဲ့တို့နာမှာတစ်ချိန်လုံးနေပြီ။မင်းကြံစည်နေရလေ။အဲ့လိုယောက်ျားတစ်ယောက်ကိုယုံကြည်ပြီးအနားမှာခေါ်ထားခဲ့မိတို့အမ။မင်းကတော်တော်မာယာများတဲ့လူပဲ။ဒီမှာမမ။မမကိုကျွန်တော်ဘယ်တော့ပဲချစ်ချင်ကျွန်တော်မယိုးမသားစိတ်နဲ့ကြံစီမဲ့လူမျိုးမဟုတ်ဘူးကျွန်တော်မမကိုချစ်တယ်ဆိုတဲ့အကြောင်းကိုလေမမကိုကျွန်တော်ဘတော်မှဖွင့်ပြောမှာမဟုတ်ဘူးကျွန်တော်ရဲ့ရင်ထဲမှာပဲတိမ်ထားမှာတိမ်ထားမယ်ဆိုတာကလေမယိုးသားတာပဲလေမင်းကိုမင်းညာနေရမင်းစိတ်ကဖောက်ပြန်နေရဟာကဲဖောက်ပြန်နေဗျာဖောက်ပြန်တော့ဘာဖြစ်လဲကျွန်တော်သိပါတယ်နေနဲ့ငါအစင်တန်းချင်းမတူဘူးတရေပေါ်အေးတရေနာစားတယ်နေမျက်နှာကိုငါမကြည့်ချင်ဘူးအခုထွက်သွားမမကျွန်တော်ဒါတွေပဲပြောမှာမလားဒီမှာမမကျွန်တော်လည်းထွက်သွားမှာပါဒါပေမဲ့မမကစကားတစ်ခုတော့ပြောခဲ့မယ်မမရဲ့ရှင်ထဲမှာခံစားတတ်တဲ့နှလုံးသားမရှိဘူးအချစ်မရှိဘူးဗျဒါပေမဲ့မမကိုကျွန်တော်ချစ်ဟာစကားပြောရတယ်။ရှိပါမမ။မမကိုတိတ်တိတ်ကြီးချစ်တယ်။မမကျွန်တော်ထက်ရိုက်ချင်တယ်ဆိုရင်ရိုက်လိုက်ပါ။ဒါပေမဲ့ကျွန်တော်ရင်ထဲကအချစ်တွေကိုထုတ်ပြဖို့တော့ပြောတယ်။မရှာဘူး။阿謝你撤走。我快點撤走三。不好嗎這諾也不好嗎媽媽也拿嘛把你都拉你沒事了。媽媽的。這諾媽媽我把這樣吃米多了是啦我。မမကျွန်တော်စုံနေစုံမနေတာကြာနေနေတော့ကျွန်တော်စိုးရင်မိုက်ကျွန်တော်အမြဲတမ်းစုံမတတ်တယ်ကျွန်တော်ရဲ့အမေနဲ့တူပြီလို့ပါအခုကျွန်တော်မှအမေမရှိတော့ဘူးကျွန်တော်လိုချင်တဲ့မိခင်မေတ္တာတွေမမစီမှာကျွန်တော်တွေ့ရတယ်အမေရဲ့အငွေ့အသက်တွေကိုမမစီကနေကျွန်တော်ရတယ်ဒါပေမဲ့အခုမမကျွန်တော်ရဲ့အိမ်မက်တီအားလုံးကိုရိုက်ချိုးဖျက်ဆီးလိုက်ပြီမမရရက်ဆက်
လည်းမစားပါလားဘလို့ဖြစ်တာလဲနမကောင်းလားကောင်းပါရဲ့မမပလဲကိုမမမေးစရာရှိတယ်အမှန်တမ်းဖြစ်မလားဘာလဲမမပလဲမအောင်နားနေတာမလားလောမှာဘူးဘာကိစ္စလဲလောမှာပလဲရဲ့မမမူကငရားကြီးလာတာပါယောက်ျားမလို့ကျင်တော့အပြိုကြီးဖြစ်နေပြီနဲ့အဲ့လိုခန်းစားချက်မျိုးမမမူကသိပါတယ်ဟုတ်တာမမမူရဲ့သူကသူစိတ်ဆိုးပြီးအိမ်မဆင်းသွားပလဲကဘာကိစ္စလဲလောမှာလဲပလဲကနင်းချလိုက်တာမဟုတ်ဘူးလားမဟုတ်တာပလဲကစိတ်ဆိုးလို့ငါရှိရထွက်သွားလို့ပဲပြောလိုက်တာနော်သူကသူရှမ်းရမ်းပြီးဆင်းသွားတာမမန်းကိုသိဒါပေမဲ့ပလဲရဲ့သူ့ချစ်တာကိုလူမိသွားလို့ရှရမ်းရမ်းနာနေမှာပေါ့ဟိုပလဲကလည်းမသိချောင်ဆောင်နေပါတာဘာလို့ပေါ်ကျလိုက်တာလဲသူကပလဲကိုလိန်နေလေအဲ့လိန်နာကိုပလဲကမကြိုက်တာသူ့ချစ်တာကပလဲစိတ်မဆိုးပါဘူးဒါဆိုလို့ရှိရင်သူ့ချစ်တာကိုဖွင့်ပြောလို့ရှိရင်ပလဲကလက်ခံမယ်ဆိုတဲ့သဘောလားအဲ့လိုမျိုးတော့လည်းမဟုတ်ပါဘူးမမွေဒါပေမဲ့သူကလေပလဲကိုမိခင်မြစ်တာနဲ့တူတဲ့နှွေးထွေးမှုတွေကျူးဆိုင်မှုတွေခံရလို့ချစ်သွားတာတဲ့အဲ့လိုကြားတော့လေပလဲစိတ်ထဲမှာမကောင်းတနာတယ်တနာတယ်ဆိုတာချစ်ချင်းအစပဲပလဲရဲ့မမွာလေတင်းကိုလိုက်ဆက်နေရပဲဘာဖြစ်လို့အဲ့ကောင်လေးနဲ့အတင်းကိုသဘောတူနေရလဲအော်ပလဲရဲ့အသက်ငယ်တာငယ်တာပဲလူတော်လူကောင်းလေးပြီးတော့ပလဲပေါ်မှာလည်းကျူးဆိုင်တယ်ပလဲသူ့ကိုမောင်လေးတယောက်တော့ချစ်ပါတယ်ဒါပေမဲ့အိမ်တော်ဘက်တယောက်နေနေတော့ပလဲဘာကြောင့်သူ့ကိုညင်းနေလဲဆိုမမမူပြီးတယ်။ပတ်ဝန်းကျင်အပြောစုခံရမှာဆိုတော့မလား။တပင်လဲမှုတပင်ဘူးဆိုတာကိုလည်းပလဲကြောင့်နေလဲမလား။မဟုတ်ပါဘူးမမွေ။ပလဲလေနောက်အိမ်တော်ပြုတ်ပေါ်ရီစားထားပေါ်စိတ်ကူးထဲမှာကမရှိဘူး။ကဲပါပလဲရဲ့။ကိုဘောဘလူကဂယူဆိုင်တယ်မဆိုင်ဘူးဘလူကကောင်းတယ်မကောင်းဘူးဆိုတာပဲစုံပြရမှာလေပဝင်းကျင်ကိုဂယူဆိုင်နေစရာမလိုဘူးပလဲရဲ့အဲတချင်ကပလဲကအိမ်တော်ကြီးကိုအုံနောက်နဲ့စုံပြခဲ့လို့ဒုက္ခတွေရောက်ခဲ့ပြီအခုနှလုံးသားနဲ့စုံပြလိုက်ပါညီမလေးရဲ့ပလဲကိုကူကူပြန်မေးကြည့်အောင်သူ့ကိုချစ်လားမချစ်ဘူးလားဆိုတာဟုတ်တယ်ဝယ်မဲ့လူတွေကမန္တလေးရလေအခုပြည်ဦးလေးကိုရောက်တော့ပလဲနဲ့တွေ့ပေးခြင်းလို့အဲ့ဆိုလဲသွားကြတာပေါ့ဟောဒါမဲ့သူတို့စစ်တဲ့ဈေးနဲ့တော့မရဘူးနော်ပလဲအဲ့လောက်ထိတော့မလျှော့ပေးနိုင်ဘူးဩဒါဆိုရင်လဲဟိုတယ်ရောက်မှာပလဲတက်နိုင်တဲ့ဈေးကိုဓာတ်ရိုက်ပြောလိုက်လေဟုတ်ပြီအခုသွားမယ်နိဟမ်ဟိုချတဲ့ရောမပါဘူးလားဘာလဲလှုပ်ဖြုတ်လိုက်ပြီလားလှုပ်ဖြုတ်တာမပါဘူးသူကသူထွက်သွားတာပါသူကလည်းလုံးမလုံးချင်ဘူးဆိုတာရှိတယ်ကြီးကြီးကျယ်ကျယ်နဲ့အဲ့ဒါပြောတာဗောဒီခေတ်ခြာတဲ့တည်းမြေအလုပ်ကိုလေးစွဲစွဲမြဲမြဲဘာတခုမှမလုပ်ချင်ကြ။ဒီမှာမဆိုင်နိုင်ပြောင်းနေပါနဲ့။ဟိုတယ်သွားမယ်လေ။အဲ့ဆိုလေ။သွားမလို့။အဲ့ဒါကိုမောင်းကြမယ်။ဟယ်လို။အားမကနာ။ကိုရောင်နေကိုချစ်တယ်မင်းနဲ့ရောင်နေဘာမှမတော်ဘူးလေကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မယ်အဲ့ခါကျမှမင်းရောအဲ့ကလေးမောင်သူများတို့ကွာမှာပက်လက်ညောကြရမှာမမြင်နိုင်တဲ့ကိုချစ်ကိုအိမ်နဲ့အတူနေကြတဲ့ယောက်ျားလေးနဲ့မိန်းကလေးဘလောက်ပဲတည်ရှိပါရဲပြောပြောမယိုးသားတဲ့စိတ်တွေရှိနေလို့ကတော့အဲ့စိတ်တွေကိုဘလောက်ထိထိန်းချုပ်နိုင်မှာမလို့ရှိလာရခတ်သိမ့်မို့မျိုးသိလို့ထားနေတော့လို့ထားနေစနာကိုဖွင့်အောင်ဖြေရှာစေအရင်ကြီးတော့ကြူညာပဲအရင်တိတာနေတော့တော့လို့ထားနေစနာကိုဖွင့်အောင်ဖြေရှာစေမို့ပိုက်ပကနေပြီးတော့တီးကိုလက်ထပ်ပေါ်တီးရစားပြီးတိုက်တွန်းရလောက်တဲ့အထိတော့တီးမလုံနိုင်ဘူး
မဖြစ်တဲ့ဦးဆိုတာသိပေမဲ့ရောင်ရင်းမှာပြည့်ရှိပါရဲ့မမမမမမမနိုင်ရဲ့ချက်ကပိုင်ဆိုင်ရဖို့ထက်ပဲလူကိုပြောချင်စေချင်တာမျိုးလုံးကထင်တယ်သူဖတ်ကိုဖမတိတဲ့ချင်းညိုလို့လုံးသားလေးကိုဘောင်ခတ်ထားလို့ဖြူရောင်လေးကိုကလာလေးစုကပဘောမမင်းပဲရှိတော့သူဖတ်ကိုဖတ်ရှိတဲ့ဒီစီကိုသူဖောက်ဖို့ဘောတဲ့တော်ဝင်ရှိရတူကလည်းကျွန်တော်ပဲအဲ့ဒါတော့ဘူးဘသူမဝင်ဆွတ်ပါတာကျွန်တော်မကြိုက်ဘူးကွာစနာကိုထိန်ချုပ်ဖို့ဖြေရှာစေမောချစ်စွာစာတီရယာကိုကိုတယောက်တည်းကိုပဲရှောင်းနေချစ်ခဲ့ခါတာကိုကိုကရှောင်းနေချစ်တဲ့သူဖြစ်နေလေဒါတော့မှပဲဒိုနေတော့ blessing ကိုဖုံးဆက်လိုက်မဲအိမ်မှာပဲရှိနေမယ်နော်ကောင်းပြီဒီတစ်ခါတော့ဟိုတယ်ကတော့ရောင်းထွက်တော့မနေတူတယ်ဝယ်တင်တဲ့လူရလူလလောက်အောင်ဖြစ်နေတာရောင်းထွက်တဲ့ခါကျလဲကိုနေတော့ပွဲကရမှာပါဒါမဲ့ခါလိုက်လို့ပဲပြေးမှာနော်နေပေါင်းများစွာဦးစီးဦးဆောင်လုပ်လာဒီဟိုတယ်ကြီးရောင်းထွက်တော့မယ်ဆိုတော့နှမျောလဲနှမျောတယ်စိတ်လည်းမကောင်းဘူးဘာကြီးတော့ဆင်ပါဖြစ်နေရလဲဒီဟိုတယ်ကပလဲနဲ့ကိုစက်တွေ့ထားတယ်တန်ရုံစင်ကျူလေးဟာဆမဒီကဲတော့ဒါပဲဒီဟိုတယ်ကိုကိုမွန်းညိုလက်ထက်တရားကိုကဦးစီးဦးဆောင်လုပ်ပေးခဲ့တာလေကိုမွန်းညိုဆုံးသွားတော့လေပလဲတယောက်တည်းမလုပ်တတ်မကင်တတ်ဘူးကိုကဝင်လုပ်ပေးခဲ့တာအခုလိုပြုံးဆိုင်ကြီးဒီဟိုတယ်ကိုရောင်းထုတ်တော့မယ်ဆိုတော့ကိုနဲ့ပလဲနဲ့ဘယ်တွေ့မရတော့ဆိုင်နိုင်ပြောမနေဆမ်းမနဲ့ဆိုင်နာဘောပလဲဒီဟိုတယ်ကြီးရောင်းထွက်သွားပြီဆိုရင်ပလဲနဲ့ကိုနဲ့မကြမကြတွေ့ပေးရတော့မယ်ကိုမွန်းညိုနှိပ်စက်တဲ့အိမ်ဆောင်တဲ့ဘဝတရားပလဲကိုပေါ်တနာခဲ့တာပလဲကိုမွန်းညိုမချစ်ပဲယူခဲ့ရတယ်ဆိုတော့လေကိုသိတယ်ရှင်ဘာဖြစ်လို့ဒီကြောင်းတွေပြောနေရလဲရှင်ဒီကြောင်းတွေဆက်ပြောနေမယ်ဆိုရင်ကျွန်မပြန်မယ်နေပေါင်းမလဲပလဲတို့အိမ်ဆောင်ကြီးအဆင်မပြေဖြစ်နေတာကိုလေကိုသိတယ်ဟုတ်ပလဲကိုချစ်နေရဆိုတော့ရှင်မလေးမနဲ့ပလဲနော်ကိုနေတော့ရှင်မရိုင်းလာရဲ့ကျမတော့ရှင်ထိစရာမလိုပါဘူးဟုတ်ပါဘူးလေကိုကပလဲကိုတကယ်ချစ်တာပါဖမ်းရပါလေဟုတ်ကဲ့ပါဟုတ်ပါဖမ်းပြီးတော့ဖမ်းပြီးတော့ဖမ်းပြီးတော့ဖမ်းပါတယ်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 爸爸，你妈妈是你的干干爸的妈妈，那我怎么带我这边呢？别让你妈我吹掉！到我了，到我了，我去做。对。阿拉表了不？妈妈哩，今朝表了是干啥？不找嘛拿不着，我过来替你们了。明个爱丽丹的男表吧呢？阿哥把皮落来，阿妈没皮不？啊，阿拉今朝清明要了落哩。အချင်းမိမဲကရောက်လာခဲ့ဘယ်လိုလုပ်မလဲ။ဟာလို့မလဲ။ဒါမျိုးတော့ဖြစ်ခံမလား။အသက်ချင်းလဲပလိုက်မှာပေါ့။အသက်ချင်းလဲပြတာတော့အရေးဆုံးမှမအစော်ကားခံရမှာ။ဒီမှာအဲ့လိုများတာဖြစ်ခင်ကျွန်တော်ဘယ်လောက်ခံစားမလဲဆိုဘမသိလား။ဘမနည်းနည်းလေးအောင်တွေးကြည့်မိလို့လား။မှန်။မင်းဘာလို့အဲ့လိုတော့ပါကွက်နေရလဲ။ဒီမှာဒီကိစ္စဒီမှာပဲရလိုက်တော့ပြီးသွားပြီ။ဟာ။ဒီမှာနေရက်လို့ရမလား။ကျွန်တော်လုံးဝမချင်းနဲ့။ဘမဒီလိုကြာကူလီကောင်မျိုးကိုကြာတော့တွဲသွားတွဲလာလှုပ်တယ်မကြောက်ဘူးမမကိုကာကွယ်စောင့်ရှောက်ပေးနေတယ်ကျွန်တော်လူလူမျိုးကြာတော့အိမ်မောကနေမောင်းထုတ်တယ်အဲ့ဒါဘာသဘောလဲပြောစမ်းပါဦးမင်းကဘယ်သူကအိမ်မောကမောင်းထုတ်လို့လဲဟမ်အိမ်မောကစင်းစွဲစကားငါပါစက်ကတဖုံးပြောမိလားအဲ့ဒီကစိတ်ဆိုးလို့ငါရှေ့ကထပ်သွားလို့ပဲပြောလိုက်တာလေမင်းကမင်းရှေ့ရမ်းရမ်းသွားတာဘာပြောလဲကျွန်တော်ကပဲကိုကကိုရှေ့ရမ်းရမ်းပြီးအိမ်မောကစင်းသွားတယ်ဟုတ်လားဟုတ်တယ်လေအဲ့လိုခလေးဆန်တာလည်းမကြိုက်တာမင်းကလည်းထင်ကြတယ်ပြောကြင်ရပြောရင်ဝုန်းနိုင်ကြပြီးထွက်သွားတာပဲလေဟုတ်လို့လား
မင်းသားအခုချိန်ကြီးငါနာမှာနေပြီးတော့ကားမောင်းပေးမယ်ဆိုလို့ရှိရင်လေငါအခုလိုမျိုးစော်ကားခံရမှာလည်းမဟုတ်ဘူးဒါဆိုမမကျွန်တော်အလုံးမထုတ်ဘူးပေါ့ဘယ်တော့အလုံးထွက်လို့ပြောဘူးလို့လဲကိုကကိုလည်းပြန်စဉ်းစားကြည့်ပါဦးဟုတ်တော့ဟုတ်တယ်နော်ဟိုအဲ့ဒီကိစ္စကိုအဘားတို့ရောအန်ဒီမူတို့ရောသိကုန်ပြီကျွန်တော်ဘလို့မျက်နှာနဲ့အိမ်ကိုပြန်တက်ရမယ်ခလေးရှက်တာလဲနော်လူကြီးရှက်တာတောင်ပိုဆိုးနေသေးတယ်မိမတို့ကိုစောင့်ရှောက်ခြင်းနဲ့ကာကွယ်ခြင်းနဲ့ဆိုအဲ့ဆိုတို့နာမှာပဲနေလေမမကျွန်တော်ကတသက်လုံးနေခြင်းတော့နေပေါ့ဘသူကမနေနဲ့လို့ပြောနေမသားရတယ်မမရဲ့တော့ဘုကကဲ့မြေတော့တော့လည်းမတော့ဘူးဟောကဲ့ဟောတော့ဟမ်တော့ဘူးကွာမင်းတို့ခေါင်းလေးဖွင့်နေလေတဝိုင်းထိုင်ပြီးပြီမမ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 မအေးမင်းရယ်ကွာမတော်ကမင်းကအဲ့လောက်ခေါင်းမထောင်နိုင်အောင်တိုက်ပါမလားကွာအေးမင်းကိုရဲစင်းလေးနည်းနည်းလေးထက်တင်ပြီးဟုတ်ရဲ့မှန်တယ်ဆက်မှာကွာဘလို့ခေါင်းပါလိရှင်ရတော့တော့ရောက်ပြီငါရောက်နေပြီကွာလုံးနေပဲတော်ရင်ကောင်းမယ်နော်အေးမင်းကငါတော့စေတံနဲ့တက်ရတော့ဟုတ်ရဲ့ပြီးတော့အခန်းထဲရောက်တော့မှမလုံရဲမကြိုင်ရဖြစ်မယ်ဟာမင်းရောက်တယ်ရော်လေဟုတ်တယ်ဘယ်တော့ခေါင်းလည်းမညစ်ပတ်နဲ့တော့ပြုတ်ပြင်လည်းပြင်ကြတော့ကွာရောဒီချက်တွေအခုညာကြီးရောငါတို့ကတက်ပြီးရဲစည်းတင်ပေးနေတာဟုတ်ကဲ့ဒီလိုညာဆိုရဲစည်းတင်ဖို့လိုတယ်သူတို့ကပြောစမ်းကွာဘယ်လိုခေါင်းလဲဆက်ဆက်နေဟာလေးရှင်နေကြရပဲလာကြည့်ရနော်ငါနောက်ရှက်တာမဟုတ်ဘူးမမဒီကောင်လေးလေမောင်ပြန်ခိုင်းလည်းမပြန်ဘူးပြီးတော့မောင်အရက်လေးဝိုင်းတိုက်နေကြဟမ်မင်းရတယ်ကွာချွဲနေလိုက်တာဟမ်ကလေးကြရင်ယုံမကွာရဟုတ်ပါကဲမိုးလည်းချုပ်နေပြီပလင်းကောင်တောက်မယ်ဆိုရင်စိတ်မကူးကြနဲ့အိမ်ယူသွားလည်းရတယ်နော်ဟုတ်မောင်တော့နှိမ့်ဆက်ကြမမဗျာကျော်တို့နှင်းနေလိုက်တာဒီလင်းမြဲလိုက်လေးလိုက်ရောယောက်ျားနည်းနည်းလေးမချွဲလိုက်ရအောင်ဟမ်ဟမ်ပါတော့ဗျဟမ်မဟုတ်ပလေပြန်စီချင်းကျွန်တော်တို့ပြန်မပါဗျာဒါမဲ့ကျွန်တော်တို့ဒီကောင်ကိုဒီတစ်ခွက်တိုက်ပြီးပြန်မယ်ဟဲ့အေးမင်းဒီတစ်ခွက်တော့ကောင်းတော့လေနော်ဟမ်မင်းဒီတစ်ခွက်တော့ကောင်းတော့လေဟုတ်ကဲ့လေငါကောင်းလည်းကောင်းအဲ့မင်းလည်းတော့ဟောအရင်မတောက်တတ်ဘူးဆိုတော့မင်းတို့ကလည်းသူ့ဒီတစ်ခွက်တိတ်ကိုတောက်စီချင်တယ်ဆိုလို့ရှိရင်မမကပဲတောက်လိုက်တော့ဟုတ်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 ညာကလည်းလင်မယားဟုတ်နောက်ရပါဗျာ sorry ပါဗျာဟုတ်ဟဲ့တော့ဘယ်လိုလဲအေး you are เนาะဟဲ့အမီးတွေပဲယူအောင်မလားယူမှာယူမှာယူမှာမင်းတို့ကမဆိုင်လဲခွေးကျူးရတာဟုတ်ကောင်းတယ်အော်မိုက်ဟိုဒီ channel လေးစာနဲ့လေကျွန်တော်မင်္ဂလာလက်ဖွဲ့လေးပေးခိုင်းလဲလို့ခင်ဗျဟုတ်လားဘာတို့ပေးခိုင်းတာလဲဒါတော့ကျွန်တော်လည်းမသိဘူးခင်ဗျတော်လိုက်ပါမနော်လက်ဖက်လာပေးတာလဲအော်သူပေးမှလည်းမသိဘူးဘာမှလည်းမရေးထားဘူးဩအပြင်မှာမရေးထားပဲထဲမှာရေးရေးထားပါဦးမိုင်အဲ့တော့မဖွင့်မယ်လေအာဘယ်ငယ်ချင်းနေလေးရလဲမသိပါဘူးညောင်စိတ်ဝင်စားတယ်အခုပဲတောက်ဖောက်လိုက်တာမယ်ကဲဝိုင်းသိမ့်မယ်ဆိုရင်တိတ်တော့အမနော်ညမယ်ဆိုလည်းကောင်းပြန်ညာနော်ဟုတ်ကဲ့ပါဒီနေ့ပြန်ညာအောင်ဆိုင်ရွှေရှိစီဟုတ်ကဲ့ပါမယ်ဟုတ်ကဲ့ဒါနဲ့နော်ဟုတ်ကဲ့လက်ကျင်လေးနည်းနည်းချင်းချင်းတော့ပြီးရှိတဲ့ချေးတာနော်Come on.
ตัวเราตุ้ยมาหนาล้องกองมาบ่มาผิดตัวบ่เว้ยอะมาซวยเสียบ่สิรออ๋อจิตุจะมาเลย ไม่ตีอยู่มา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 ไม่ต
ောင်ပြောနိုင်ရတယ်ဆောလာပေါ်တယ်လက်ပဲရစဆာအဲဒီဆာကိုမညိုစီအဆာမမရဲ့ဒီစားတစားကိုဘာဖြစ်လို့များအာရုံထားနေရတာလဲဒီမှာဒီစားကလေမမနဲ့မောင်ကိုမနာလိုတဲ့သူတွေလောက်ကြံပြီးရေးတဲ့စားဆိုတော့တိတာလေကိုမွန်းညိုတည်ပြီးဆိုတော့လူရင်းတိတာပဲမရဲ့ပလဲကဒီစားကိုတွေ့ပြီးတော့လန့်သွားတာလားဘာမှမဟုတ်ပါဘူးပလဲရဲ့နော်ခေါင်းနဲ့ထည့်မထားနဲ့မိထားမယ်သူတော့ရုပ်မာတယ်လို့ဒါတက်တက်မင်္ဂလာပွဲကိုဖျက်လို့ဖျက်စီးလို့တာဒါနှုတ်ဆရာမမဟုတ်တာဟိုမမတတရောက်ရောက်ကနောက်ပြီးတော့ရေးလိုက်တဲ့စာကိုမညိုရဲ့လေဟာကိုမညိုကိုရဲရေးလိုက်တဲ့စာဖြစ်ပြကတော့တော်တော်အံ့ဩစရာကောင်းလာတယ်တိမ်ဆုံးသူတယောက်ဇီးရနေပြီးတော့ချင်းချောက်စာရရဲဆိုတော့ဒါတာမန်တွေးကြည့်လို့ရှိရင်တယောက်ယောက်ကနောက်ပြောင်တယ်လို့ထင်စရာပဲဟုတ်တယ်ကိုစိုးဒါပေမဲ့မမဒီစာရဲ့လက်ကြီးကကိုမိုးညိုရဲ့လက်ကြီးပါလို့ယုံကြည်နေတယ်ဗျာအဲ့ဒါနဲ့ကျွန်တော်လည်းဘာလို့မှမသိရနဲ့ကိုစိုးလည်းခေါ်ပြီးကူညီတောင်းပါလားကျမကတော့အဲ့စာရဲ့လက်ကြီးကကိုမိုးညိုရဲ့လက်ကြီးအစဲလို့ထင်တယ်ဒီလိုလို့လေကျွန်တော်တို့လည်းတက်တီကန်စာကိုတင်စီထားပြီးပြီဆိုတော့ဒါကိုလေးပါရီကူတွေနဲ့ပြကြည့်လို့ရှင်ဒါအတုအယောင်လားအစ်စ်လားဆိုတော့အဖြေပေါ်မှာပဲဒါပေမဲ့သူ့လက်ရေးမူရင်းတိုင်းစစ်ကြည့်ဖို့အတွက်သူရေးခဲ့တဲ့စာဖြစ်ဖြစ်စာအုပ်ဖြစ်ဖြစ်ကျွန်တော်ရနိုင်မှာအဲ့တော့ဒီလိုအဲ့လိုလားဗျာဟုတ်ကျွန်တော်မြုံပြောမယ်ဆိုရင်တော့ကျွန်တော်နဲ့မပလဲပြူနဲ့လက်ထက်တာကိုဖြစ်လို့ဖြစ်စီလုပ်ချင်တဲ့သူတယောက်ကမှရေးတာလားလို့ကိုမညိုရဲ့လက်ရေးရဖို့အတွက်ကဘလောက်အပန်းကြီးမှမလို့လဲကိုစိုးလိုင်းကျမရအောင်ရှာပေးပါမယ်ကျမတောင်းဝန်ထားပါမကလေအစိုးရင်ကြီးလက်တာအစိုးရင်ကြီးရလို့တော့မဟုတ်ဘူးပေါ့မယ်ကျွန်တော်ထင်ပြောရလို့ရှိလို့ရှင်ဒီစာရေးတဲ့လူဟာမန်နဲ့ပလဲဖြူတို့တော်တော်မုန်းတီးနေတဲ့လူပဲဖြစ်ရမယ်အားကြောင့်မန်နဲ့ပလဲဖြူတို့မှာမုန်းတီးရံမျိုးပွဲလောက်တဲ့လူဘယ်သူများရှိတယ်ဟိုမတင်ကားစရာလူစင်းကိုကျွန်တော်သိချင်လို့ကျွန်တော်ပြောပြနိုင်မလားကျွန်တော်တို့ကတော့သူများတကာကိုအဲ့လိုတက်ကြည့်တော့မဆွဆွဲချင်ဘူးဗျာဆွဆွဲတာတော့မဟုတ်ပါဘူးဗျာတကယ်လို့ဒီစာကိုရန်ညိုးရှိခဲ့ဘူးတဲ့သူတယောက်ယောက်ကရေးခဲ့တာဆိုလို့ရှိရင်ကျွန်တော်တို့စောင့်ကြည့်ကဲခဲ့လို့ရတာပေါ့နောက်ပြီးကျွန်တော်တို့အန်ဒီယားတစ်ခုခုဖြစ်လာမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကြိုတင်ကာကွယ်လို့ရတာပေါ့အဲ့ဒါဆိုရင်မနဲ့ကျမနဲ့ရောမုန်းတီးတဲ့လူတော့ရှိခဲ့တယ်။သူလေကိုနေတော့ကောင်းပြီလေဒ
ဒါ ဆို ရင် တော့ သူ့ ရဲ့ အသွာ လာ အနေ ထိုင် နေ တော့ ကျွန်တော် စောင့်ကြည့် ရ နိုင် မယ်။ ဩ ဒါ နဲ့ သူ့ အပြင် တခြား သူ ဘယ်သူ များ ရှိ သေး လဲ? တေချာ စဉ်း စား ပါ။ နောက် တစ် ယောက် ရှိ သေး တယ်။ သူ က ကျွန်မ ကို ဟို ရင် နဲ့ ဟာ မုန်း တီး ခဲ့ တာ။ ဒါ ပေမဲ့ သူ ကတော့ ဒီ ဆောင် ရေး လိုက် မယ် လို့ ကျွန်မ မ ထင် ဘူး။ မ အဲ့ဒီ သူ က သူ လဲ? တော်ခင် မ တော်ခင် မ ဟုတ်တယ် သူ က ကိုမုန်းညို ရှိစဉ် ခဲ့ ရ ဒီ အိမ် မှာ နေ လာ ခဲ့ တာ ကိုမုန်းညို နဲ့ ဆွေ မျိုး နှီး ဆက် တော် ပြီ ကိုမုန်းညို ကို ကလေး ဘွား တွေ က ထိန်း ချောင်း လာ ခဲ့ တာ ပြီး တော့ သူ က ကိုမုန်းညို တိတ် ချစ် တာ ဟာ အဲ့ အနေ ပဲ ဘာလို့ သူ က မောက် မုန်း ဟာ ကိုမုန်းညို နဲ့ မမ နဲ့ လက် ထပ် တာ သူ က လုံးဝ သဘော မတူ မမ ကိုမုန်းညို ငွေ မဲ့ လို့ လက် ထပ် တာ ဆို ပြီးပုတ်လေးတွေဆွဆွဲတာ။ဒီမမတို့လည်းများနှစ်ယောက်ကြာမှလည်းသူသွေးထိုးခဲ့လို့မမတို့အိမ်တော်ကြီးအဆင်မပြေဖြစ်ခဲ့ရတယ်။မမသူ့ထန်နေရောရမ်းကိုခံခဲ့ရတာမင်းဒါဆိုရင်သူ့ကိုလည်းကျွန်တော်တို့မတင်ကားစရာလူစင်းထဲမှာထည့်ထွက်ရလိမ့်မယ်။ခုသူကပါမှာလေ။ကိုမုန်းညိုဆုံးပြီးကလေးကသူ့ရောသူပြန်တော့တာ။ကျမတို့တမိသားစုလုံးနဲ့လည်းသူနဲ့ကမတည့်တဲ့ခါကြတော့သူနေထိုင်ရခက်သွားတယ်ထင်ပါတယ်တကယ်လို့သူ့ကိုတွေ့ကျင်နေဆိုလို့ရှိရင်တော့ကျမပြန်ခေါ်ပေးပါမယ်ဟိုကိုမုန်းညုံနဲ့ပတ်သက်တဲ့လက်ရည်တွေကလည်းသူ့ကိုခေါ်ပြီးပြန်ရှာခိုင်းမှရမှာဘာဖြစ်လို့လဲဆိုတော့ကိုမုန်းညုံနဲ့ပတ်သက်တဲ့ပစ္စည်းအကုန်လုံးကိုသူသိမ်းသွားခဲ့တာဒီလိုလားဒါဆိုရင်သူ့ကိုခေါ်ပေးပါကျွန်တော်ကိုမုန်းညုံနဲ့ပတ်သက်တဲ့အကြောင်းအရာတွေသူ့ကိုကျွန်တော်မေးချင်လို့ပါကောင်းပါပြီကျွန်မလူလွတ်ပြီးတော့ခေါ်ခိုင်းလိုက်ပါမယ်နိုင်ရ3ရက်လောက်ကြာရင်တော့သူရောက်လာမယ်ထင်ပါတယ်ဆင်းရဲလိုက်တော့မယ်မတက်တာလို့တာလေးအဲ့ဒေါ်ခင်မကြီးကိုပြန်ခေါ်မှာနေ့လေးမှခေါ်ခြင်းစိတ်မရှိဘူးဘာဖြစ်လို့လဲမလဲအဲ့ဒါကမဆူလို့မင်းမကြီးကတော်တော်ဆူတယ်ဆူလိုက်တာမှသူလာတော့မှမကိုယ်တိုင်ကြည့်တော့တယ်လားမမတော့လေဘယ်ဘွားကရေးစက်လည်းမသိဘူးအဲ့မင်းမကြီးလည်းနည်းနည်းလေးမှကြည့်နေအောင်စကားပြောတယ်လက်ပေါက်ကလည်းကတ်တယ်ရိုင်းတာလည်းရိုင်းရိုင်းတာလည်းဩရိုင်းတော့လေသူရိုင်းတော့လေကိုရိုင်းလိုက်ပုံမှရဲ့ဘာခတ်တာမလဲလေအဲ့လိုလုံးလုံးမရအောင်အဲ့မင်းမကြီးကလေစိတ်ထဲမှာညှို့သေးတော့အမှတ်သေးချေရမ်းကြည့်ရမမတို့အောက်ကြံနေတာလည်းအများကြီးပဲမောင်ရယ်မမလေးသူရောက်လာရင်နေထိုင်နေကျင့်ကြက်ပြီးစိတ်မလုံးဖြစ်မှာတေးကြတယ်မအဲ့ဒါကြီးကိုစိတ်မပူပါနဲ့မောင်တော်လုံးမရဲ့နာမရှိနေပြီရယ်ပြီးတော့အဲ့ဒီမိမယူလဲမဘာမှကြောက်နေစရာမလိုမမလေးမောင်အနာရာအိမ်မိမယာကိုမုန်းညုံနဲ့ဆွေမျိုးနှိစက်တော်ရယ်ပြီးတော့လေထင်းငေါ်အရွယ်ဆောင်လည်းရမ်းတက်တာမောင်စိတ်တော်ရလိမ့်မယ်မရဲ့မဖြစ်သေးတာတွေဘာဖြစ်လို့တွေးပြီးပူနေရတာလဲမောင်ကနေတက်ပါတယ်မရဲ့ပြီးတော့အဲ့ဒီမိမယာလည်းမားနဲ့ပတ်သက်နေတဲ့အတွက်မောင်တက်နိုင်လို့သိခဲ့မယ်နော်မနော်မောင်လည်းမောင်လည်းထားရတဲ့အတွက်စိတ်ညစ်နေလောက်ပြီ။မောင်ကတကယ်အားနာရဲ့သိလား။မောင်စိတ်ညစ်ပြီးတော့ထမ်းသွားနေနော်။မဘလူစကားမျိုးတွေပြောနေရလဲ။မောင်ကမရဲ့အခက်အခဲတွေကိုပြင်ဆင်ပေးဖို့မရဲ့နာမနေနေရလဲ။ပြီးတော့မရဲ့တောကတွေကိုလည်းမျှဝေပြီးတော့ခံစားမယ်။စိတ်ချ
ောင်မောင်ဘယ်တော့မှထားမတော့အဲ့ဒါကိုရုံနော်ပြောင်းနေပါနဲ့ဒေါက်ခင်မရေကျမကိုကိုမွညိုလက်ရည်ကိုပဲရှာပြီးပါအမလေးငါအခုချက်ချင်းရှာပေးရမှာလားဖယားကြီးခရီးတလောက်ပြန်မလာတာနည်းနည်းပါပါတော့နားပြစေအောင်အေးညီတို့မွညိုစာကြည့်ခန်းမှာရောသွားမရှာကြဘူးလားဟိုအဲ့အခန်းတော့ပိတ်ထားတယ်လေတော့လည်းရှာမတွေ့ဘူးတော့ရှာမတွေ့လဲအခန်းကိုရိုက်ဖြတ်ပြီးတော့ရှာလို့ရပါတယ်ငါသိပါတယ်ညီတို့အဲ့ဒီခန်းထဲကိုဝင်ရဲကြောင်မလားမိုးညိုတည်သွားတာကြာပြီအခုအချိန်ထိညီတို့မိုးညိုကြောက်နေကြတော့မယ်မှလားဘာလို့ကြောက်အောင်မလဲအဲ့ဒီခန်းသူ့ခန်းမှမတည်လို့တည်လို့တော့အခုသွားရှာလို့ရတယ်မရှာနဲ့မရှာနဲ့အဲ့ခန်းကိုလုံးဝမသွားနဲ့နော်တောင်းမှန်နဲ့တည်လိုက်လုံးဝမသွားပါနဲ့ဘာဖြစ်လို့လဲမသွားပါနဲ့မသွားနဲ့ဆိုမသွားပါနဲ့ तू ကဘာလို့လဲตัวจม่าเล็ดถัดท่าได้จม่าหยอกจ้าตัวนำแม่อ่ะแมนเนี่ยอคุสัยดีมาตัวไอ้หนองอู้ซี้ผิดตัวไปไอ้เหรอดอคิมาตูค้านแต่ไตตูหญ่นจ้าแต่ไตตูอเม่งเป้แต่ไตหลบป่ะง้าบ่อเม่งเป้โลย่าดาโมญูเตี่ยวแท้สิเดปะดูมาอเม่งเป้โลไม่อยากง้าดีงูลาดาโมญูปิสิดิชาเป้โหลาแก่ดานินโดจุนขาโมลาดาบ่ฮอดฟูก้าวมีลิขะเหมียวบดูมาแล้วจุนมะกันค้านมาอูအဲ့တော့ကိုမိုးညိုရဲ့လက်ရေးပါတဲ့စာရွက်စာရည်နဲ့ဒါကျွန်တော်တို့ရှာပေး။အေးရှာပေးမယ်။အခုတော့မဟုတ်သေးဘူး။မမေအဲ့စာပတ်ခန်းနဲ့ငုံဝဝင်မကြည့်ပါနဲ့။မတောင်းမှန်ပါနဲ့နော်။ငုံဝဝင်မကြည့်ပါနဲ့။ဘာဖြစ်လို့လဲ။မမေထားခြင်းနဲ့မမရဲ့အတိတ်တွေကိုပြန်မကြည့်ချင်ပါနဲ့။တောင်းမှန်ပါနဲ့။မမရဲ့အတိတ်ကိုအနာဂတ်ကိုပြစ်စုတ်ပံဝမောင်စိတ်ဝင်စားတယ်မောင်ရဲ့ပုံမှာဘာမှဘုံဝင်မထားချင်ပါနဲ့မောင်အားလုံးခွင့်လွတ်တီးခတ်ပြီးနားလည်ပြီးခဲ့ပြီပဲအဲ့ဒီခံမောင်ဝင်ရှာကျွန်တော်မပလဲတို့ပေးလိုက်တဲ့ကိုမူးညိုရဲ့လက်ရည်မှုနဲ့စာကိုတိုက်ပြီးတော့ဆစ်ဆဲပြီးပါပြီ။အားလုံးကဟောက်ကြောင်းမှန်ကြောင်းတင်ကြီးကျွန်တော်တို့ထဲနဲ့မှတ်ချက်ပေးထားပါတယ်။စိတ်တော့မကောင်းပါဘူး။မင်္ဂလာဦးညရေးပေးလိုက်တဲ့စာကိုမူးညိုကိုယ်တိုင်ရေးလိုက်တဲ့စာပါ။ဗျာ။အမလေးကိုစုလိုက်တေးကြရဲ့လားဗျာကိုမွညော်တေးပြီပဲဗျာဒီကိစ္စလုံးဝမဖြစ်နိုင်ဘူးတေးကြတယ်ဒီစာအခုလောလောလတ်လတ်ရေးလိုက်တဲ့စာ
กูมูนิวมาตีกันยังยีไรเดี๋ยวสามหูไม่เลยพี่อาพ่อกูท้าโซกูมูนิวตีอยู่อ่ะยังเชียนนาบีโอ้สายเดี๋ยวตัวละโอ้กูมูนิวมาตีดิวละมาบุกูมูนิวตีบีกูมูนิวตีบีไปอาเจ้าจนเอาอารมณ์ทุกข์ไม่จริงเลยกูมูนิวตีสงสัยอนาคตมันต้องสิเลยทุกวันไม่ใช่หรอ ตัวมึงก็มาเจ้าเอาเนื้อส่วนตัวเนี่ยถอดตัวละไปตัวก้าวเนี่ยถอดตัวละจะมาเอาส่วนตัวไรดาวไปนี่เอาเด้โอ้ก้าเลยมึงก็ตัวไปจริงแล้วมาเลยโอ้เจ้าเท้าโทรจ่ายไปรอมีหลังพี่สิตัวละเลยโอ้จะมาว่าโอ้ยูเปล่าไปยาวไปถ้าส่วนหลังพี่ไม่เอาบ่ก้าวเมาเด่นเนี่ยเอาบ่ประตูไล่ตัวเลยพี่รอ อายุเปล่าประตูตัวอยู่เลยโอเคมาเอาเด็กจะมาไล่ตัวเลยการที่ลุงกูอยากเสียกูไม่ใช่บุไอ้หลอนมูนี่ว่าการที่มามีหลังบีเตะส่งตัวเลยลูกยูซาร์อะไรปะตัวเอ๋หลังลีกูร้องมาจะมาไม่มีอะไรอ่ะวะอุ้ยทุยเอ๋พี่อะไรกูอยู่ลาบีที่มากูตัวมีตัวโจรอะไรอะไรทำไมแม่ ทำไมแม่พับเชลล์ทอกี้มาตัวเองเนี่ยเดี๋ยวเองก็เปลี่ยนอะไรอะไรเอาเชนอตที่ใจเหรอเนี่ยเนี่ยส่วนตัวเองยืดหยุ่นจะมามีเนี่ยอะไรแต่ก่อนจะเอาอะไรลีตัวเองตอนนี้จะมีอะไรลาบีลางเวียนเนี่ยส่วนลีตัวสับพักกันเนี่ยมาสาดีพัดตานีสกัดพี่ตานีแล้วชอบตานีจะมาเอาเราจะมีอะไร จะมาจ้างเนี่ยเลยดอกเข็มครับพี่บาริชอบเบี้ยวเลยได้สามเบี้ยนี่เราไม่ยอมยาบุบบ่จีเอ็นยูสวยแล้วลูกโมนิวอ่ะเปลี่ยนอะไรโมนิวอ่ะไม่ชอบตีบุนี่เราคำว่ากันดีใช่จ้ะงอหนี้ใช่โมนิวเปลี่ยนอะไรเลยนี่เราก็ชอบตั้งนะฮะดีบุ้ยไปเช่ากูหน่อยดิบ่ขอว่าได้สามเบี้ย โอเคมาลาบยาเย่ยาชิบะอาหนาสิไอ้งาบะไก่ปะไก่นะไก่งาบะไก่เนี่ยนี่ต้องงาบยาลาบะยงมะลาเพ่ซ้ามาเพ่ซ้ามานี่มะยงมะลานี่มะยงมะมะลาอะคูเบ้มูญูอ่ะซาตะซองเย็นไล่บิเฮ้เอ้อตู้วินญีเฮ้ตู้ตะแต่ลูเปลี่ยนลาบิตะโพลาดาโอเคมาเค้ามาบาริชอบยอนน่ะเลยอ๋อบาริยอมมาเลย เนี่ยบาดีโลเลยเนี่ยบาดีโลเลยเฮ้ยโอ้โมโยตัดดาเปล่าจูอ๋อดีไม่ไหวหรอวะอะไรลาซามาลาซามาเนี่ยบาดีโลเลยโมโยสีตัวเด็กกาตุกาโมโยเตียงตุลูกตากาวเปรย์บ้างลูกโมโยกาโมวิเตียงตุลูกตาลูดักกาวมาซองมาเตี้ยมาโอเคมา ชิคาโกชิคาโกตั้มมาวะตั้มมาวะโมญูฮะเดตู้โหตัดแต่ลูโหเปียตัดโหลาเนบีโมญูลาเนบีนี่นูกางๆตะดิชาจาตั้มมาวะตั้มมาวะตั้มมาวะโอเควะงูนี่วะเนโรมาย ดีพ่อไอ้หมูดันเดียร์ดิชอบเบี้ยวเนี่ยสัวเลยตีเอ็ดกูมึงอยู่ตีเอ็ดกี่สัปมึงมาเนี่ยบ้ามาไม่ใช่มาอยู่มาโอ้มึงอยู่มาดิมาลูเดียร์กูมาเบี้ยวเนี่ยคุยด้วยกันจ้องด้วยกันหัวเราะมาน้องใหญ่แต่ทำมาหมดอ่ะฮู้พ่อใหญ่ด่าตุยตุยเรนเนี่ยมึงก็เอาการชอบเบี้ยวเนี่ยไอ้เนี่ย มามาเนี่ยกูโมโย่เนี่ยจีเจียมจีจ้าทำไงเนี่ยมามาโอเคเนี่ยมาเดี๋ยวได้โตไปพิทาเกะนะเกะโตบ้าแล้วมาเอ๋ไอ้ที่เจ้าเนี่ยมองมาเปลี่ยวบ้านเนี่ยหรอมองบ้ามาเนี่ยไม่ใช่บ้านเนี่ยหรอเปลี่ยวแล้วไม่เอามาเปลี่ยวไม่ได้กูโมโย่กูโมโย่มามาเก่าอยู่ด้วยมามีเนี่ย
Nino tu lan obita de. Tapi tu ada tu jine kau mau tu ada macam la. Ma. Mau nu di jauh ni umi lagi caya. Tu ye aku susun ni ane biar ni. Kau mau nu tiri muka. Mau terus apa je tu, apa yang terapi dah beri. Okay, ma. Baik ma, jima pahariu. Kau ni mati amin dia, no? Oh bila? Okay, mau ni ni lo, dia lo. Maali, ini susu aja dia. Ni si lamia kengi ramah. Luya, kau mau nyu tak teh mai masuk. Mau lanyo wai do jara. Mai lu leu tai mau na. Ari chenjau sa ji de tu le. Ma cha kin po do ma ba. Ari ga jai no a long xian twa bi kwa. Ma chao de. Tu pian la ma le ma chao de. Ma ko mo nyu xian mau ne. Mana ni? Tu bagai sahaja lah mana ni. Air luar tu juga. Masih di sini. Kumanyo, kumanyo betul lu mati ni. Tu biar yang lain. Malu kau yang mati yang jauh. Okay, mana? Jiwa baru kau ni mati pun ni mana? Di mana? Mana mau ni? Tu mah kau lumi aw, no ma, hobi lah. ได้หนูจ้าเลยมั้งเลยโอ้ไม่เฮ้ยนะโอเคมองหน้าทองจีโอ้ดิแต่ดูได้ไหมลุงยิ่งทำหนูจ้าเลยมาเจ้าหนูมาเจ้าหนูมาเจ้าหนูโอเครักสูมองตัวจีได้ไหมมาดีมาไม่หนีกันนะหนีเปล่าเดี๋ยวได้มาหนีเอาได้แค่ไหม
တော်စိတ်ဝင်စားဖို့တော့ကောင်းနေပြီ။မာကိုမိုးညိုရခံသွားကြည့်အောင်လား။မကြည့်မကြည့်တောင်းမမလုံးဝမကြည့်ပြရစေနဲ့။တောင်းမမတော့လုံးဝမကြည့်ပြရစေနဲ့နော်။ချင်းဘရိုဘယ်လိုလျှောက်သွားနေရလဲ။အော်ကိုဟာကိုအပေါ်ပါလေးပါလေးသွားတာတော့မသွားရတော့ဘူးလား။ဟာ။ဒီဖိုင်းနေတော့ကြလိုက်တာပလဲနေမင်းပြန်ထွက်သွားတယ်မင်းမသွားပါဘူးမင်းပြောတယ်ဘမမဦးသူငယ်ကြီးမယူလာခေါ်သွားလေဆွဲတာဆန်သွားမလို့လေအနီမို့ဟမ်အနီမို့မီးစရာလေးရှိတော့ခဏတော့တော့ရာမီးမလာမေးမမအရင်အိမ်တော်နဲ့အဆင်မပြေဘူးဆိုတော့ကျွန်တော်သိတယ်အဲဘာကြောင့်အဆင်မပြေသလဲဆိုတော့အနီမူတီးသလားကျွန်တော်ပြောပြပါလားမန်ရေဒီချောင်းလေးဘာဖြစ်လို့တီးကြရတာလဲစိတ်မကောင်းစရာလေးကိုစိတ်မကောင်းစရာပဲဖြစ်ဖြစ်စိတ်ညစ်စရာပဲဖြစ်ဖြစ်ကျွန်တော်မမရဲ့ခြင်းနဲ့ဝင်ကြည့်ခြင်းနဲ့မမဘာတွေခံစားခဲ့ရလဲဆိုတော့ကျွန်တော်တီးခြင်းနဲ့ကျွန်တော်မမကိုနားလေပေးခြင်းနဲ့အနီမူဒီကိုရောင်နေကိုချစ်တယ်မင်းနဲ့ရောင်နေဘာမှမတော်ဘူးလေကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မယ်အဲ့ခါကျမှမင်းရောအဲ့ကလေးမောင်သူများတို့ကွာမှာပက်လက်ညောကြရမှာမမြင်နိုင်တဲ့ကိုချစ်ကိုကုန်းခွေရန်ခလုံးသူရဲ့ဖြစ်တည်မှုကိုမျက်နှာလုံးတအိမ်နဲ့အတူနေကြတဲ့ယောက်ျားလေးနဲ့မိန်းကလေးဘလောက်ပဲတတိရှိပါတယ်ပြောပြောမယိုးသားတဲ့စိတ်တွေရှိနေလို့ကတော့အဲ့စိတ်တွေကိုဘလောက်ထိထိန်းချုပ်နိုင်မှာမလို့ရရှိလာရခတ်တိန်မို့မျိုးသိလို့ထားနေတော့လို့ထားနေစနာကိုဖွင့်အောင်ဖြေရှာစေဒီရောင်ရတော့ကျွေးညာပဲအရန်တိတာနေလားတော့လို့ထားနေစနာကိုဖွင့်အောင်ဖြေရှာစေမို့ပိုင်းပကနေပြီးတော့တီးကိုလက်ထပ်ဖို့တီးရစားပြီးတိုက်တွန်းရလောက်တဲ့အထိတော့တီးမလုံနိုင်ဘူးဖြစ်တဲ့ဦးဆိုတာတီးပဲမဲ့ရောင်ကြီးတော့ပြည့်ရှိပါရဲ့မမမမမမမငါရဲ့ချက်ကပိုင်းဆိုင်ရဖို့ထက်တပတ်လူကိုပြောရှင်းစေချင်တာမျိုးလုံးကထင်တယ်သူဖတ်ကိုဖမတိတဲ့ချင်းမျိုးလုံးလုံးသားလေးကိုဘောင်ခတ်ထားလို့ဖြူရောင်လေးကိုကလာလေးစုကဘာဘောမမင်းမရှိတော့သူဖတ်ကိုဖတ်ရှိတဲ့ဒီစီကိုချိုးဖောက်ဖို့ဘောတဲ့တော်ဝင်ရှိရတူလည်းကျွန်တော်ရဲ့အဲ့ဒါတော့ဘောဘသူဘောဝင်ဆွတ်ပါတာကျွန်တော်မကြိုက်ဘူးစနာကိုထိန်းချုပ်ဖို့ဖြေရှာစေမို့ချင်းဆိုတာချတည်တယ်ကကိုကိုတယောက်တည်းကိုပဲရှောင်းနေချစ်ခဲ့ခါတာကိုကိုကရှောင်းနေချစ်တဲ့သူဖြစ်တာဒီကြောင့်ပြောပြရင်စိတ်ထိခိုင်လုံးတော့ပြောမပြချင်ဘူးဒါပေမဲ့မှန်းသိချင်တယ်ဆိုတော့ပြောပြတော့မှာပေါ့ပလဲလေအိမ်တော်ကြီးတော်တော်ကန်းစိုးရတယ်အဲ့ဒီတော့ကများဆိုရင်အရင်နှောင်းတော့ကောင်းတာပဲ
ไม่เปลี่ยนเปลี่ยนน่ะเลยก็ไม่งอกไม่เต็งแน่เนาะโอ้ชื่อๆเว้ยๆตั้วไปมีนี่เสียไม่รู้ดีกว่าไม่เป็นไงเนี่ยตั้วไปเปลี่ยนล่ะแล้วสุดาแดไม่ล่ะไม่งอกเดียวลงชื่อเนี่ยเรามาไม่เบยกองเนี่ยตั้วไปจีใส่ฮะไม่เสียเปลี่ยนล่ะเราอกองกองเนี่ยก้าวมาป่าวอ่ะสุงอกตัว เอาเสียนะเอาเปล่าเนี่ยเขาบ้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 าบ
မင်းပြောတာအလုံးတစ်ခုမှမယုံဘူးမင်းကပြောခံရပြီဆိုတော့မင်းပြောခံအောင်နေလို့မင်းအနေထိုင်တက်လို့ဖြစ်တာနားလေလားရှင်တရားမလုပ်ပါနဲ့ဒီဆုံးမကြီးပြောရတဲ့အတိုင်းကိုလေရှင်ယုံနေအောင်ရှင်မအောင်တော့မရှိဘူးလားကျမကျမလည်းဘယ်ရဆက်တော့မှာလဲဘာလို့မပေးကြပါနဲ့ခေါ်ပါယုံနေမှမကြည့်နေဘူးလူကနေများကြဝေးပါနေရခေါ်ပါဘာများကြောက်ခေါ်ပါညီမရတော့ဘာလို့ဖြစ်လို့လဲဘာလို့ဖြစ်လို့လဲအော်မဲတောက်ခေါက်လားဘာလားနဲ့လူပါပါတဲ့ကောင်းမညီမတိမဲကျေးဇူးမအောင်လူမဟုတ်သေးရလားဘာမှချစ်ချင်မြင့်မြင့်မရှိတဲ့ဟာကိုပြဿနာလုပ်ပြီးနှိပ်စက်နေလိုက်ကြလားဘုံဘုံညိုတော့တဲ့ဘယ်နဲ့တိတ်ချောက်တာမှမဘယ်နဲ့တပြည့်ရတပြည့်ကြီးရတင်လိုက်တမှာအိုးသူတက်ချင်တယ်တက်လို့ရမလားမင်းမဲ့တိုင်းပြီမှာပေါ့မလေးကြောက်ရမလို့မဟုတ်ဘူးတိပါဘူးကိုညော့ပလဲတကယ်ယောက်ျားလေးတယောက်နဲ့စကားပြောကြိုက်တာပလဲတို့တကယ်တက်ချင်တယ်ပလဲသူ့ကြောက်ငါညီမလေးကိုတနာလိုက်တာနေငယ်ဆိုးလိုက်ညီမလေးအဲ့ဟိုမိမကြီးလောက်တာတူတူလေးရဲ့စိတ်စိတ်မျိုးသူအပိုင်စီးချင်တော့ငါညီမလေးနဲ့မကွဲကွဲတော့သူတို့လုံနေတာလေမဟုတ်ရှိလို့ခံရတာမမွေပြောပလေမညီကောင်မလည်းမရှိဘူးစိတ်သားချင်းလည်းမရှိဘူးဆိုတော့ကျွန်တော်နေစားတာခံရမှာမဟုတ်ဘူး။ကဲပါညီမလေး။မမတို့တရားလို့ရှိတယ်။အားငယ်နေတော့ညီမလေးတိတ်တိတ်တိတ်မှန်တယ ထမင်းမစားလားတရက်နဲ့တညရှိသွားပြီ။ကြာရင်တင်သွားလိမ့်မယ်။
ကျမတို့ညီမနဲ့ကိုဘာဖြစ်လို့ရှိရက်ဆက်နေရတာလဲငါရှေ့မှာလာပြီးငိုပြမနေနဲ့မြမငါလုံးဝမတနာတတ်ဘူးနော်ညီတို့ညီမနှစ်ယောက်ကလေမိုးညိုရှိရပစ္စည်းတွေကိုခြိုင်နေလို့ဒီအိမ်ပေါ်မဟာရီယာတက်လာတာအခုတော့မိုးညိုနှိစက်တာကိုခံရပြီမလားဝင်းတာတယ်ဝင်းတာတယ်ကောင်းတယ်ဆရာလေးတော်တော်ရက်ဆက်ရုပ်ပါလေမိမကြီးပဲကျမညမသေးလို့ကတော့ကျမဒီတိုင်းချင်းမနေဘူးနော်เยสกาวได้มั้ยเชเลอะอัดอย่ามั้ยอัดไล่ซ้ํามาไต่ไล่ซ้ํามาญีญิมาอูลิมันหลอกตาหลอกยักขะนี่ล่ะญีญิมาแหละเอ๋ยอกจาระกาเนี่ยปลุปเล้นี่ล่ะโอ้ดีโลหามาမျိုးโอ้ลิดีโลส่งมาท้ามาขึ้นมาสิมาเตียไม่เปล่าเด้ถ้าลิผิดอ่ะสิกระโดกระไรหลอกดาลิสิตะเน่วะเลยเลยมั้ยสุพยาใหญ่เลยมั้ยအဲ့ဒါဆိုရင်လေလေယောက်ျားတကောင်ညှူစားချူစားကျင်နေညီညီမအောင်လေဖခင်ကတန်ခတ်မှာအခုလောလောဆိုတော့ညီညီမအောင်ငါတန်ခတ်တယ်ခမင်းလုံးဝမကြွေးရဘူးကြွေးပါလားကြွေးပါလားဘာလို့ဆက်လဲမကြွေးရဘူးမကြွေးရဘူးညီကြွေးလို့ရှိရင်လေမိုးညိုရဲ့ကပတ်စာမိမယ်အဲ့ရမဆိုင်ပြောအောင်မင်းမင်းမမအဲ့ဒီကောင်လေးကိုတိတ်ပါစားပေးတာပဲမနေ့ကလည်းမင်းတို့ထမင်းစားကားမှာခေါ်ပြီးထမင်းကျွေးနေတယ်အလုတ်သမားပဲနောက်ဖေးရမိဖို့ကြောင့်မပုံပက်ကျွေးလိုက်ပြီးတာနောက်ပြီးတော့မင်းရဲ့အဝိစာအဟောင်းတွေကိုအဲ့ကောင်လေးကိုခဏခဏပေးနေတာငါမြင်တယ်မင်းမမရဲ့ဇာတိယုတ်ကတော့ပြနေပြီနော်ကြည့်ကြက်ပြီးထိန်းထားအောင်ဆက်နိုးလို့မရတော့ဆိုပြီးပလဲကကိုမောင်းသွားတာအမှန်မှာပလဲကဗရိတ်ပေါက်လို့ဆိုပြီးတော့မစည်းဘဲနဲ့ထားထားတာကိုမိုးညူသူတရားသူစီရင်သွားတာပေါ့ဒါဆိုအဲ့ဒီကားနဲ့သွားတဲ့လမ်းမှာဗရိတ်ပေါက်ပြီးဆုံးသွားတာပေါ့ဟုတ်လားဟုတ်တယ်ကိုမိုးညူအဲ့ဒီနေရာနောက်ဆုံးတွေ့လိုက်ရတာပဲမိုးကုတ်သွားတဲ့လမ်းမှာပြိတ်ပေါက်ပြီးချက်သေးကိုကောက်လို့ကြ
ကာမီလောင်ကြီးစားနာဖို့မတွေ့တော့လားကျွန်တော်ဒီအကြောင်းတွေကိုခုမှပဲတည်တည်ချာချာသိရတာဗျာကိုမိုးညိုတည်ပြီးတဲ့နောက်ပိုင်းတောင်ဝင်းကြီးရဲ့ပြောစကားကိုပလဲရခါစီပြီးခံခဲ့ရလားကိုမိုးညိုတည်သွားရင်ကြံခဲ့တဲ့စီးစိမ်ဥစ္စာကိုမက်လို့လှုပ်ကြံတယ်ဆိုပြီးအမနာပါပြောကြတယ်ဟာဒီကိစ္စမတော်တဆဖြစ်တာပဲမမတမင်ရွယ်ပြီးလောက်တာမှမဟုတ်တာဗျာဒါလူရင်းနေပဲသိကြတာလေအเจ้าမသိတဲ့လူပဲပြောချမှာပေါ့ကျွန်တော်ကတော့မမကိုပဲတနာရည်ဗျာသူ့ကမြန်မဟုတ်ဆိုးမဖြစ်ရတဲ့အပြင်ဒီလူတွေကပြောဆိုခံရတယ်ဆိုတော့သူတော်တော်လေးကိုတုံ့လုပ်ပြီးနာကြည့်နေမှာပဲဟုတ်တယ်မန်းပလဲကအဲ့ဒီအချိန်လေးကအပြော်တွေပျောက်ဆုံးခဲ့ရတာအခုမန်နဲ့တွေ့မှပြောမယ်ကြံငါရှိသေးတယ်ဟိုစားတဲ့ဆောင်ကြောင့်စိတ်ညစ်ရပြန်ပြီအဲ့ဒီစားရှိတဲ့သူကိုလေကျွန်တော်တို့မကြခင်သိရတော့အနီမူဘာမှစိတ်မပူပါနဲ့ဒီစာကိုရေးတဲ့သူဟာကိုမိုးညိုလုံးဝမဖြစ်နိုင်ဘူးကျွန်တော်တို့တွေကိုမကြည်နဲ့တဲ့သူတယောက်ယောက်ပဲဖြစ်ရမယ်အဲ့ဒါကိုကျွန်တော်ကောင်းကောင်းသိတယ်ဖြစ်နိုင်ပါ우ကနေမနဲ့လင်အားကြီးခရောင်ကရမ်းနေလျှောက်ပြောနေတာပါအခုထကြည့်ဦးမိုးလင်းနေပြီဘာမှမရှိပါဘူးမဟုတ်ဘူးလေတဲ့ကျမမျက်စိနဲ့သေးသေးချာချာကိုတွေ့လိုက်တာဒီမျက်လုံးကိုကျမဘယ်မဲ့လို့ရပါမလဲသူအေးအေးနဲ့ရက်ဆက်တက်တဲ့သူကိုမဖြစ်နိုင်ဘူးနော်အနီမူအနီမူမနဲ့စောစောစီစီခြံထဲမှာတခြားလူတွေကိုအမြင်မှားနေမှာပါအဘောโอ้ฉันเนี่ยมาแลซิจอกดีล่ะอ้างาซอซี่ไม่โดดแต่ป่าวกว่าตู้ออซาจ๊ะลงกูงาโดดไปล่ะดาดาซูโหมี้มาอีด็อกกี้มาออตะหลอกดิมาสุญญ์ปอล้อย่ายเนี่ยโอ้ตู้อ่ะไม่ลาอูล่ะด็อกกี้มาด็อกกี้มาอแม่เลบ้าขึ้นแล้วตะหลอกออจี้เจียนเนี่ยออก่อนนี่จ๋าล่ะเด้งาน้ําไม่กันเลยน้ามากันดิ้วสุเลยดิมาอานิมูเดียวเนาะอ่อเนี่ยไม่จ้าอูล่ะแม่บ้ารู้เลยจ้าดาเว้ยอ๋อขะเหมียเปียแกนี่ซ้ํามาขะเหมียมะแนซ้อยฉันเนซิมีแล่ช่องดีล่ะฉันนี่สิอ่ะตะหลอมมาๆแม่ๆอีดองาบากิสาซินแล่ช่องมาเลยอะคู่มางาคันเนี่ยถั่วล่ะขะเหมียมะเหล่งเน่เนาะญีนูเนี่ยหาดิอ้าลงงาบาเปียวๆตะย่ามาไม่ยอมจ้าอูญีอ่ะบากิสาซ้อยๆซีถ่าออเนี่ยล่ะฉันเนี่ยมากูโมญูတွေ့ได้หลูအဲ့ဒါအမမေအဲ့ဒါအမမေ
မုန်းညုံမသိဘူးညီတော်တွေကိုဆုံးမဖို့ तू ပြန်လာတာဒီအိမ်ကြီးကိုမုန်းညုံပြန်လာတာငါတူလေးမုန်းညုံပြန်လာပြီငါတူလေးမုန်းညုံပြန်လာပြီမမလို့လောက်ကြမမကြောက်တယ်ဟဲ့ကြောက်တယ်မမလည်းကြောက်တယ်မေးဘာကြောက်စရာရှိလို့လဲဒီဘွားကြောက်တော့လည်းရှောက်ပြောနေတာကဲဒီတော့ကြောက်နေကြတယ်ဆိုရင်မောင်တို့အိမ်မှာဖုန်းကြီးငါးပါးလောက်ပင်ပြီးဆုံးကပ်မယ်ပြေးရွကြမှာပါနော်ကုစလိုက်ဘာများထူးသေးလဲဗျာပြောရမှာတော့အားနာပါတယ်ဗျာကျွန်တော်တို့တက်တေကံအဖြစ်တင်းစီထားတဲ့စာပေါ်ဟာလက်ဝေရာကိုကျွန်တော်စစ်ဆေးပြီးပြီအဲ့ဒီလက်ဝေရာကဒီအိမ်ပေါ်မှာရှိနေတဲ့တက်ရှိထင်ရှားရှိနေတဲ့လူရဲ့လက်ဝေရာပဲဗျာအဲ့ဒီလူကချင်းကြောက်စာကိုရေးတဲ့သူလည်းဖြစ်နိုင်တယ်ကျန်ရပါလည်းဖြစ်နိုင်တယ်ဒါကြောင့်မို့လို့ကျွန်တော်တို့စခန်းကိုခေါ်ပြီးတော့ဒီလူကိုကျွန်တော်မေးမြန်းရပါလိမ့်မယ်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဟိုအဲ့ဒီလူကဘာတူလဲဆိုတာကျွန်တော်တို့ပြောပြလို့ရမလားဟုတ်ကဲ့ရပါတယ်အဲ့ဒီလူကဒေါခေမာပါဗျာဒေါခေမာဟုတ်တယ်အဲ့တော့ဒေါခေမာကိုကျွန်တော်တို့ဖမ်းဝင်ရလဲထုတ်ထားပါတယ်အဲ့တော့ကျွန်တော်တို့အိမ်ကိုလာဖို့အတွက်သူ့ကိုဘဲမှမတော့အောင်ထိန်းသိမ်းထားပေးပါကျွန်တော်တို့အခုပဲလိုက်လာပါမယ်ဟုတ်ကဲ့ပါကိုစွန်းလိုက်ဟိုကျေးဇူးတင်ပါတယ်နော်ဘာလဲဘာလဲပြောပါချင်းကြောက်စာကိုရေးတဲ့သူဟာဒေါခေမှာဖြစ်နိုင်နေတယ်ပြီးတော့သူ့ရဲ့လက်ဝေရာတွေကိုလည်းကိုစိုးလိုက်တော့မတင်ကြဘူးလေခဏနေကြရင်ဒေါခေမကိုကိုစိုးရင်လို့လာခေါ်ကြနိုင်မယ်ဩအနီမူဒေါခေမရှိလားဟိုဆော့ဆော့တော့ငါအပေါ်တက်ကကိုမိုးညိုစာကြည့်ကန်နဲ့ကိုဝင်သွားတာတွေ့လိုက်တယ်ဒါဆိုကျွန်တော်တို့ကြည့်ကြမယ်ပြန်ရှိကပြန်လူကလေးကအချစ်ဘူးပြန်ရှိကမြူမိုးပေါ်မှာခြေတလုံးတိမ်ဖို့မလို့လာမသာသားရဲ့ခါသားပါလိမ့်မယ်နတ်ဒီဝါသူဖန်စင်ဖို့ရွှေလာမယ်သားလေးဣတော်လေးပါရဲ့အိပ်ပါတော့သားလေးပါလေသားမမေကိုစိတ်ကောက်နေရလားသားလေးမူသူကမမေကြီးကိုစိတ်ကောက်နေရလားဟဲ့你那要了家里。你看你啊。我为你为你家的。我打。我打我们别人不。我打了你不多讲完的。我打了你不多讲完的心。打你。你就。လူရောက်ပါလေအသေးနှလုံးမရှိရပါလေနင်တော့သွားကြသွားကြမင်းသားလေးဘုန်းညိုသတိထားပါတော့ခင်ဗျာငါဘာလို့သတိထားမှာလဲနင်တို့သွားကြပါဘာနာမလာကြပါနဲ့ငါတောင်းပါပါလေ။မင်းကငါသား။ဟာသား။မုံညိုအမေဆိုတဲ့အမြုံမကလေးမွေးမပေးနိုင်လို့မုံညိုလေးကိုငါမွေးပေးခဲ့ရတာ။ငါသားဘာသူမှမပေးနိုင်ဘူး။ငါသားဘာသူမှမပေးနိုင်ဘူး။ဘာသူမှမပေးဘူး။နင်တို့အားလုံးထင်နေကြတဲ့မိုးညိုရဲ့အတော်မိုးညိုရဲ့ထိန်တော်ဆိုတာမဟုတ်ဘူးငါမိုးညိုရဲ့အမေပဲမိုးညိုရဲ့အမေငါပဲဒေါခင်မရှင်ဘာရှောက်ပြောနေရလဲမသူပြောချင်တာပြောပါစေသူ့ကိုကြည့်ရတာ
စိတ်ဝေဒနာကိုခံစားနေရတယ်လေတူတယ်ဟဲ့ငါစိတ်ဝေဒနာနဲ့မဟုတ်ဘူးငါမရဘူးဘာပြောလဲငါစိတ်ဝေဒနာခံစားနေရတယ်ဟုတ်လားငါမရဘူးနင်တို့အားလုံးယူနေကြတာငါတားလေမိုးညိုရဲ့အမေလို့နင်တို့ထင်နေခဲ့တဲ့အမြုံမဟာမိုးညိုမွေးခဲ့တာမဟုတ်ဘူးမိုးညိုမွေးခဲ့တာငါငါတားလေးပါအေးငါတားလေးပါငါသားလေးကိုငါရင်ထဲကဆွဲထုတ်သွားတဲ့တောင်မသူ့မမမပေးနိုင်ဘူးငါသားလေးမောညိုမပေးဘူးငါသားမောညိုတရားမှလာမယူကြနဲ့ငါသားမောညိုမပေးနိုင်ဘူးမပေးနိုင်ဘူးသူ့ကိုမပေးဘူးနဲ့ပလဲရဲ့သူကိစ္စတွေအားလုံးပြီးသွားပြီမဟုတ်လားဒီကိစ္စတွေအားလုံးလည်းတရားခံဒေါခေမှာဖြစ်နေတာ哦ခုလိုကြရလဲဒေါခေမအရသနာစရာကောင်းပါ့မလဲသူ့အတွက်စိတ်မကောင်းခုမညောကแต่ตาอีเพ็ดนี่หรอกูมุ่นอยู่ให้มีพ่อไอ้อ่ะตุ๊ละแท้อันนี้ตุ๊ทาอลุอยู่ตาแกเอ๊ะมักเก็บมาแล้วตะหน้าเสียหลอนก้าวมาเลยกว่าบลาวจีตั้วตั้วขาอยู่ทั่วเลยไม่ทันมีแกตรุตะเริงก็รอเตเตรอจ้าบาเลยมอมุ่นอยู่อภิเนี่ยมักเก็บมาหนีซ้นจ้ะเออตรุอ่ะดีเจ้านี่โพกกว่าเยอะอ่ะแกว่าอารมณ์มันเสมกองผิดไม่ได้จ้ะบาเนี่ยเราเราหลบไปบ่วุฒิยาရှိတဲ့တိုင်းดอกเคม้าโอก้องๆหมุนๆนี่ติจุไปแล้วจ้ะล่ะบ่แกอารมณ์เนี่ยเป็นมันนี่จ้ะพี่น้าเลยจ้าอูนี่မမလည်းဘာမှစိတ်မကောင်းစရာတွေတွေ့မနေတော့နော်ဟိုကိုဒါရင်တယောက်ကိုမျက်စိရှိမှတွေ့နေရပြီမှာသာလို့ခေါ်ခွင့်မရရဲ့မိတယောက်ရဲ့ဘဝဘလောက်စိတ်ထိခိုက်ရှာမလဲတတကောင်ရှူပြီးတိတ်ဆုံးသွားရှာပြီမာလီတော့ကင်မိုင်းနေရမှာမိခင်တယောက်ခစားမှုမျိုးနဲ့ဝင်မျိုးနားလည်းပေးလို့ရပါတယ်မတူမမုံတော့ပါThank you.
မမတော်ဆောစီပဲတော့လည်းမင်းခေဟေးလူခမရဟုတ်တယ်ငါမိုးညူပဲသေရွာပြန်လာတဲ့မိုးညူပဲငါမိမောကြောင်တောင်နှိုက်တဲ့ကောင်ဟေးလူကျုပ်ခမရမိမောကြောင်တောင်နှိုက်တာပေါ့ခမရသေပြီဆိုလို့ကျုပ်တို့လက်ခံတယ်ဒီစက်မောင်ခမရရောဒီ၃လေးနှစ်တွင်ဘမသွားပြီးသေနေရငါပဲနေရသည်ဒီနေရာကိုမြတ်ဘူး။ငါမိမငါ့တက်တက်လောက်ချင်းနေရမယ်။ငါပေါ်မှာတက်တက်လောက်တက်တာရှိနေရမယ်။ဘယ်ရောက်ချာရှိဝင်တယ်မှာပါရှောက်မနေရဘူး။နားလေလား။ခမရယူပဲ။ခမရယူပဲ။ယူတယ်ကွာ။ယူတယ်ကွာ။ယူတယ်ကွာ他没把我放嘛，这啥跑到俺球场了，把谁来？啊？哈！他没把我丢水了，搞啊！哎呦！你那招比不赢他吗？啊！啊！没有证明的不招，没有恐怕别人就跑了的，没有把我抓去追你的，我把妈妈们追。ငါအလုတ်ကိစ္စနဲ့မိုးကိုသွားလို့ငါကကြောက်ခက်ကြပြီးတော့ဒါပေမဲ့ငါမသိဘူးဟာငါကောင်းထိခိုက်သွားလို့အဲ့နာရှမ်းဆရာကြီးတယောက်ကတောင်းနေတီတီငါ့ကိုစိတ်ကူပေးနေတာငါကောင်းပြီပြန်လာတော့မင်းတို့တွေတော်ပြီလက်ခံနေကြတယ်ဟာလားဟာငါတော့ညှော်လေးတကြီးနဲ့ငါမိမဆီကိုပြန်လာတော့ဟာမပလေးရှင်ငေးစားမလားငေးစားမလား
mah cai dua jari ni, jodoh, mau pia lah, ya, mau main ni ni, ha, wah, hey lu, kena yang jaga mau bula, ha, kena jauh bila ni sama, kena tadi mesti bula, hey lu, kena yang jaga mau bula, cai dia gua, cai dia gua,哪个，哪个 C 边的瓜子 ，T 边的瓜子，拖进来个，拖进来。 王叔来了，妈，我没弄毛孔多啊嘞，哎，我那表么多啊嘞，老婆，都要都等我那三位对到了。这个。 古母娘呢？多看马路，多尿也不好，这给我的那些狗毛呢？好的嘛，到七点四呢，到那得破阿妈妈挂被上小开的米，大嫂隔壁，大悠悠呢，没掉呗。古母娘嘞？ 这客人家咯，没有这道理有吃的呗。都这样了，还要家内嘛是卡票了，都再不妙。没有这温州这的水的啊，都也得过龙，那么你啦。都也一大几的水的家，都有的白路骗你啦。可乐嘞。 都尿也不好，嘛不老老吧，妈耶！年年哪家办呢？妈，过节啊啥呗？妈也那个陪着谁陪我呢？嘛来些家务事咯，阿龙比上大呗，喏。他们这个叫啥讲呢？这心里的高兴的嘞。嗯，不对嘞。妈主要说了些。 在白天的，在西北偏偏，买鱼也是买缸里钓过。哦，没有标了。好的。对吧？没有标了，没有天的呀。好的，你妈来帮忙了，没得了。